ဘုရားမြတ်ဟောကြားတော်မူခဲ့တဲ့လောဘငြိမ်းချောင်ဒေါသငြိမ်းချောင်မယံသာဘုရားသည်ပြစ်တရားလောလုံးပန်းပစ္စည်းလေးပါး၌လောလီခြင်းကိုနေမေဒိဋ္ဌဝါဖြစ်စီ၍တတိတဓမ္မဒေသနံဟောတော်မူသောတရားတော်များကိုစီဝရန်သည်စတုပစ္စည်းပစ္စည်းလေးပါးဒီဟုသောအကြောင်းကြောင့်ပရိသံတက္ကရကမတို့အားဒေသိသံသည်ဟောကြားပေလိမ့်မယ်အဲ့တော့မြတ်စွာဘုရားဟောတဲ့တရားကလောဘငြိမ်းချောင်ဒေါသငြိမ်းချောင်မာနငြိမ်းချောင်ရာဂငြိမ်းချောင်ဟောအဲ့ဒီတရားတွေကိုကုသိုလ်ရဖို့အတွက်မဟောတော့ဘဲနဲ့သိစည်းလေးပါးရဖို့အတွက်ရည်ရွယ်ပြီးတော့ဟောကြပါလိမ့်မယ်တဲ့ပြည့်စည်ရည်မုစိတာနေတရဏပခေသီတာနိဗ္ဗာန်ဘိမူခံကတ္တဝံတိတေတုံနတ္တိတန္တိပစ္စည်းလေးပါးရဖို့တခုတည်းတည်းတာကြည်ပြီးတော့ဝတ်ဆင်းရဲမှလွတ်မြောက်စေတတ်နိဗ္ဗာန်ကိုမျက်မှောက်ပြုစေတတ်တဲ့တရားတော်တွေကိုမဟောချတော်မူတယ်။တနည်းပြောရင်မဆိုင်ဖို့ဆိုင်နိဗ္ဗာန်ဆိုင်အောင်တရားတွေကိုမဟောချတော်ဘူးတဲ့။ကေဝလံပရပင်စနာတံပတ္တိံစေဝမဒုရသတ္တင်္စာသုတ်တဝါမဟဂာနီစီဝရန္တိနိဒါတန္တိဣစေဝံဒိဋ္ဌိတံတိ ເກວະລະສິນເສພິດໍປະຣະປິສະນາຕັນປະໄຕເສວະອຸກອັກຂະຣາໂຕຫິປິສົງຈင်းຍະໂກລະກອງມະທຸຣາຕະເຕວຸສາຕາຍາໂຕອະຕັນຍະໂກລະກອງທົດຕະວັນຈານາຍາຢູ່ມະເຫການິຊິວະຣາດິນິຍາສວາພູໄຖໂຕຕິງັນໂຕໂກດັດຕັນຕິຫຼູຈະໄປເລີຍເດແກဟောတဲ့ပုဂ္ဂိုလ်ကလည်းပဲတရားကိုမဆိုင်ဖို့ဆိုင်နိဗ္ဗာန်ဆိုင်ရောက်အောင်မဟောပဲနဲ့မဓုရသတ္တင်္စသာယံသောအတံတရားဓမ္မပိုင်းဆိုင်ရာကလည်းဘယ်လိုဖြစ်လာသူဆိုလို့ရှိမဓုရသတ္တင်္စသာယံသောအတံများကို၎င်းသုတ်တော်ဟံကြားနာရ၍တရားဓမ္မတွေကလည်းအတံလေးကောင်းမှအတံလေးသာယံမှအဲ့ဒီတရားကိုနားခြင်းနဲ့ဟုတ်တယ်ပုဂ္ဂိုလ်ကလည်းမဆိုင်ဖို့ဆိုင်တရားတွေကိုမဟောတော့ဘဲနဲ့အတန်ကောင်းကောင်းလေးနဲ့ဗရပစ္စနာသမ္မန္တိသေဝပုပ္ပအက္ခရာပြည့်စုံခြင်းမရှိတော့ဘဲနဲ့ဒေသရေတရားတော်ကိုဟောလိုက်မယ်အဲ့ဒီလိုဟောတဲ့အတွက်ကြောင့်လို့မယကန်ဤစီဝရတီနိအဖို့များစွာထိုက်တော်သင်္ကန်းတို့ကိုတန်တန်းဤလူကြပေလိမ့်မယ်လူကျင်စိတ်တွေဖြစ်ကြပေလိမ့်မယ်ဤတီနိတို့ရည်ရွယ်၍ဓမ္မတရားကိုဒေသတံတီဟောကြပေလိမ့်မယ်လို့ဘဂဝံဘုန်းတော်ရှောင်းစုအောင်လန်းတို့ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကအဝေါ်စာကောင်းစွာမသိမင်ချတော်မူလိုက်ပါပေသတည်းအေးနံပါတ်1တရားဟောခြင်းရဲ့ရည်ရွယ်ချက်ဟာတန့်ရှင်းမှုမရှိကြတော့ဘူးတဲ့နောက်အနာဂတ်ကာလမှာတရားဟောတယ်ဆိုတဲ့နေရာမှာပုပ္ပအက္ခရာပြည့်ပြည့်စုံစုံမဟောဘူးတရားတော်မှာပုံမှန်မေတ္တာသင်္ကန်းထားပြီးတော့မဟောဘူးရဖို့လို့တစ်ခုတည်းကြည့်ပြီးတော့အတန်လေးကောင်းရင်ပြီးရောဆိုပြီးတော့အဲ့ဒါအတန်ကောင်းခဲ့ပြီးတော့အဲ့ဒီလိုဟောချပြောချလိုက်ပဲတဲ့ဒါကနံပါတ်1တစ်ချက်နောက်တစ်ခါအပေရိအန္တရဝေတိစတုကရာဇဒွါရတိတုနိတိဒိဋ္ဌဝါကဟပနအတ္တကဟပဏပါတာမာတကပဏပါဒမာတကရူပါတိနိပိနေတာယဒေသတန္တိမဟာရာဇမြတ်တော်မင်းကြီးတဲ့နောက်တစ်ခုကအဲ့ဒီတရားဟောတဲ့ပုဂ္ဂိုလ်ကြီးဟာကဟပဏအတ္တကဟငွေမဲ့မဲ့တဲ့ဗာမဲ့မဲ့တဲ့လေငွေမဲ့တဲ့တချို့သောယဟန်မြတ်တွေဟာခยีလမ်းမလမ်းဆုံးလမ်းလေးခွာတွေမှာနေပြီးတော့မန္တပြေထိုးပြီးတော့ကြက်ပြမှုမှစတဲ့သာသနာတော်နဲ့မအပ်ဆက်တဲ့ပစ္စည်းတွေကိုရဖို့လို့အရင်မျှော်တွေးပြီးတော့တရားဟောကြပေလိမ့်မယ်တဲ့ကဲမြတ်စွာဘုရားကဒီနေရာမှာနောင်နာကကာလမှာတရားဟောဖုန်ကြီးတွေပေါ်လာမယ်အဲ့ဒီပေါ်လာတဲ့တရားဟောဖုန်ကြီးတွေကလည်းပဲအလစ်စီအချက်မရှိတဲ့ဖုန်ကြီးတွေအဲ့ဒီအချက်မရှိတဲ့ဖုန်ကြီးတွေထဲမှာလည်းပဲငွေမဲ့တဲ့ဘုန်းကြီးတွေသွားတဲ့ငန်းကြောင်းစီလေးပါပစ္စည်းလေးပါပေါပေါများများရဖို့လို့ခေါ်တယ်ငွေကြဖို့အရေးတစ်ခုတည်းသာချိန်ပြီးတော့အဲ့ဒါဟောတဲ့ဓမ္မကတိကတွေတိုင်းပြည်မှာပေါ်လာလိမ့်မယ်လို့အဲ့ဒါများစွာဘုရားကသာသနာအရေးကိုချိန်ပြီးတော့ဟောတာဘာအရေးကိုချိန်ပြီးတော့ဟောအဲ့ဒီတော့ဘုန်းကြီးကဒီနေရာမှာဘုန်းကြီးတို့ရဲ့
ကိုထွေးပေါ့ကိုနိုင်ကလည်းပဲဇမကတိကတရားဟောဘုန်းကြီးဆိုတော့ဒီကောသလအိမ်မက်ထဲမှာဘုန်းကြီးတို့ပါမပါဆိုတာကိုအဲ့ဒါကိုကပြန်ပြီးတော့စစ်တမ်းလေးထုတ်ကြည့်ထုတ်ကြည့်တဲ့အခါကျတော့ဘုရားမှာဘယ်လိုဖြစ်နေတုန်းလို့ဆိုတော့နရကဓမ္မတွေလည်းပဲသိရအောင်ဆိုပြီးတော့ဘုန်းကြီးတန်လေးတော့ဒီကောသလအိမ်မက်မှာဂျုံတော့ဘုန်းကြီးပြောခဲ့ပေးရသည်ဘုန်းကြီးတို့ဘုရားမျိုးဟာတရင်ကျုပ်ပြီးတာနဲ့တရားပွဲကြီးတွေဟာအများကြီးရှိပါလားတရားဝကြီးတွေအများကြီးရှိတဲ့အခါမှာဘုဂိုးမျိုးပေါ်မှာသင်္ချာဆုံးကျင့်ပတာကတော့အဲဒီဘုရားချေရင်ကဗုဒ္ဓအတန်ဓမ္မဝိမံတော်ကြီးမှာသင်္ချာဆုံးကျင့်ပတဲ့တရားဝကြီး10ည15ညလို့ကျင့်ပတာအဲဒီလိုကျင့်ပတဲ့တရားဝကြီးမှာဘုန်းကြီးမပါဘူးဆိုတာတောင်မှ4ညလောက်တော့ဘုန်းကြီးပါရတယ်ဘုဂိုးမျိုးအနေထားနဲ့ဘုန်းကြီးကိုတရားဟောနေရာတိုင်းမှာတော်တော်များများပြည့်ရတယ်ပြည့်တဲ့အခါမှာဘိတို့တော့ခေါ်ပေးပါလေ။ဗကိစ္စပဲဖြစ်ဖြစ်ပေါ်လေ။သဘောပဲဖြစ်ဖြစ်၊သဗ္ဗံဝေဆုံနေတဲ့ပေမဲ့ဖြစ်ဖြစ်။ဗကိစ္စညာကိစ္စစသည်အားဖြင့်ခေါ်တဲ့နေရာတွေဘုန်းကြီးတော်တော်များများဘုရားမှာတရားခေါ်ရတယ်။ခေါ်လဲခေါ်တယ်။အဲ့တော့ဘုန်းကြီးတို့ဓမ္မကတိကလောကမှာဘယ်လိုဖြစ်လာတော့လို့ဆိုတဲ့အခါကျတော့တချို့ကတရားဟောလာပြင်းနေတာရှောက်တယ်ရှင်ဗျာတဲ့။တညာကိုရှင်ဗျာဘယ်လောက်ပြရမလဲတဲ့။ဆိုတော့ဒီစကားဟာရေးတိုက်ဓမ္မကတိကပြင်တာမဟုတ်ဘူးစငါးတာနဲ့မတူနေဘူးလားအေးအဲ့ဒီလိုဘာကြောင့်မေးတာဒုံးလို့ဆိုတော့အဲ့ဒီလိုဘာကြောင့်မေးတာတော့ဆိုတော့လှုပ်တဲ့ဘုန်းကြီးကလည်းလှုပ်လာတယ်ဓမ္မကတိကလည်းမှာပဲကဲဒကာကြီးတို့တရားဝဲဘယ်နှညပြင်မလဲရှင်ဘုရားတပည့်တော်တို့တရားဝဲ၃ညပြင်မယ်ဘုရားကောင်းပြီဒကာကြီးတို့၃ညပြင်ရင်2ညကိုဒကာကြီးတို့ယူဟောလှုပ်တဲ့ဘုန်းကြီးကနောက်ဆုံးတညကိုဘုန်းကြီးယူမယ်ဘယ်လိုလဲတင်တတ်လားတမတင်တတ်ပါတယ်ဆရာတင်တတ်တယ်ဆိုပင့်ကဲကြောအဲ့ဒါသွားကြည့်ညာဆိုပြီးတော့ဟောဟောပြီးတော့ပထမညမှာဘာမှမပြောဝေကြီးကိစ္စကိုဒုတိယညမှာလည်းဘာမှမပြောဘူးသူတရားသူရိုးရိုးဟောတယ်ဟာတတိယညရောက်လာတဲ့အခါကျတော့ဘုန်းကြီးเจ้าမကဘာဒီလိုနေလို့ဘာကမရှိတော့လို့ဆိုပြီးတော့ဩဒုတိယညပြီးကံဒီမှာတဲ့ကဗေဒါကိုကျင်ညာလိုက်တဲ့အခါကျတတိယညကျတော့ဟောပရမဏညကပေါင်းတာကတညမှာ1000ရမယ်ဆိုတတိယညမှာ9000 10000လောက်ရတော့ဆိုတဲ့အခါကျတော့အဲ့ဒီလိုဓမ္မကတိကတွေကလည်းဘုန်းကြီးတို့ဓမ္မကတိကလောကမှာရှိလာတယ်ဘုန်းကြီးတို့ကိုယ်တိုင်လည်းနာနဲ့ဆက်ဆက်ကြားရတယ်ဒကာတွေလည်းလျှောက်တယ်ဒါကြောင့်မို့လို့ရှင်ဘုရားကိုမေးတာပါဗျာတဲ့ရှင်ဘုရားတညဘာလို့ပေးရမလဲတပြားမှမပေးရဘူးလို့ဘုန်းကြီးကဟောတဲ့နေရာမှာတရားတရားစေတနာတရားနဲ့ဘုန်းကြီးတို့ဟောမယ်ဒေဂန်ကြီးတို့လှူခြင်းတော့လှူမလှူခြင်းလည်းနေပြီးရပါတယ်မလှူနဲ့ဒီလိုဘုန်းကြီးပြောတာညာဒီတော့အဲ့ဒီစိတ်ဓာတ်ဟာကောင်းသလားမကောင်းဘူးလားကောင်းပြီအဲ့ဒီစိတ်ဓာတ်အကောင်းကိုစိတ်ဓာတ်ညံ့ဖြစ်အောင်ဘယ်သူတွေကဘုန်းကြီးကိုလှုပ်တုံးဆိုရင်ဘုန်းကြီးကပြဘယ်သူတွေကလှုပ်တုံးဆိုရင်ဘုန်းကြီးတို့ဓမ္မကတိကဓမ္မသဘင်တရားပွဲတွေမှာဘိုးဘိုးမှာတရားပွဲတွေကဘုန်းကြီးဟာတပည့်အိမ်ရှာတော့ပြီးဘိုးဥစ္စနာဓိကတော့တော့မနိုင်နဲ့ပေါ့တော့အဲ့ဒီရှာတော့ကြီးပြီးရင်တော့ဘုန်းကြီးကဘာမှကုစုအများဆုံးဓမ္မသတိကလို့တို့တတ်မှတ်ထားတယ်ဒါကြောင့်မလို့တရားပွဲအဖွင့်နိုင်ဖွင့်နိုင်မှာဥဒေသောပြာခင်ဥဒေသောနဲ့ဖွင့်ရင်တရားပွဲလူစီတယ်ဆိုပြီးတော့ဘုန်းကြီးကိုအဖွင့်ညတွေကြီးထားတာဘုန်းကြီးကလည်းအဖွင့်ညဆိုရင်သွားခေါ်ပေးတယ်ပဉ္စတကလည်းဘိမှန်မပြည့်တာတော့မှတဝက်ကျော်ကျော်သုံးပုံပုံနှစ်ပုံတခါတခါဘိမှန်ပြည့်တယ်ဒါဘိမှန်နေမဟုတ်ဘူးနော်ဘိမှန်တခုတည်းပြောနေတာမဟုတ်ဘူးနေရာတိုင်းမှာအဲ့ဒီတိုင်းပဲပါပြီလို့ဒီလောက်တောင်မှဥဒေသောပရိသတ်ရှိတော့ဆိုတော့ဘုန်းကြီးကတရားဟောတဲ့အခါမှာဥပမာနဲ့ပြောတယ်လင်္ကာကဗျာတိုက်ပြီးအဲ့ဒါကိုလူတွေကသဘောကျဟာဟောတဲ့အခါနားတဲ့ကိုဆုပ်ပစ်လိုက်တယ်လို့ပဲဟိဥပမာလေးနဲ့ပြောဟောနေတာဟိအဲ့ဒါဟိုပြောပါမှာဘုန်းကြီးတရားတော်ဟောတော့ကညာသူကြီးတွေဓမ္မကြီးတယောက်သူတို့ကရှေ့ကရှေ့အဘွားဦးကြီးတွေလည်းပဲဘုန်းကြီးကဩအဘွားဦးကြီးတွေသွားပါစေဘုန်းကြီးတော့ကဖြည်းဖြည်းလိုက်ဖြည်းဖြည်းလိုက်တဲ့အခါကျတော့အဘွားကြီးတယောက်ပြောသွားတာအမလေးတော်ဘကိုးဘုန်းကြီးနဲ့သူတို့ကဘုန်းကြီးဘကိုးဘုန်းကြီးပြောတာဟုတ်မှာဘကိုးဘုန်းကြီးနဲ့အတတ်နဲ့ကောင်းချက်ဒီမှာဒီမှာလာတာလေဘုန်းကြီးတို့စာပေကပြောထားပြီးပြီလေမဓုရတတ်တဲ့စာသာယာသောအတန်များကို၎င်းတုတ်တော်ဝန်ကြားနာရကြည့်ဘကိုးဘုန်းကြီးနဲ့တော်အတတ်နဲ့ကောင်းချက်
ဟောလိုက်တဲ့တရားကလည်းနားတွေကိုရိုက်သွင်းလိုက်သလိုပဲတိုးတဲ့နတ်ပြညာညီလာအောင်မလားလာမောဖို့ဤတွေညီကျုပ်လာခေါ်တဲ့ဩဘာကြီးနေရောပြောတော့တာဘုန်းကြီးနောက်ကနေနားဆောင်လိမ့်မယ်အဲ့တော့ဘုန်းကြီးကအဲ့ဒီလိုကိုယ်လေးကြိုးစားတယ်ပရိသတ်ကြီးဟိုကိုယ်ပြေးနိုင်တဲ့အားကဒါပဲရှိတော့ကဘုန်းကြီးကကြိုးစားတယ်အဲ့ဒါစာကြည့်တယ်ကြ བྱ ံလင်ငါရေးတယ်ဘုန်းကြီးပရိသတ်ပေါ်မှာစေတနာအပြည့်ထားပြီးတော့ခေါ်တယ်အဲ့ဒီလိုပရိသတ်ပေါ်မှာစေနာပြည့်တာဟောလို့လဲပရိသတ်ကနေရာတိုင်းမှာလို့ရှိတယ်ရှိတဲ့အခါကျတော့ဘယ်လိုဖြစ်တုံးဆိုတော့ဓမ္မပုဒ်သာကိစ္စဘုန်းကြီးပြောမယ်တချို့ကတအားထင်ကြီးတာတကယ်ဘုန်းကြီးတွေတွေ့ဥဒေသောကြီးတွေကာမသီသီလာတဲ့ကာမတွင်နဲ့လေးပင်တော်မရှိဘူးလို့ကြောက်ပါလားဘာဖြစ်လို့တုံးလို့ဟာမြို့ထဲမှာမြို့ထဲမှာကိုတော်တရားပွဲတွေဆိုင်မှုကြီးတွေထောင်ပြီးတော့ကြောညာလက်ခံနေနဲ့ကြောညာနေတဲ့ကိုတော်မြို့ထဲမှာပါတဲ့တရားပွဲဘယ်နေရာရှိလဲတဲ့ဘယ်နေရာမှမရှိဘူးလို့ပတ်စံထားစရာရှိသေးလားတဲ့ကိုတော်ရှိရင်ရှိသွားအောင်ဘုန်းကြီးကကိုတော်ရှိရင်ရှိသွားအောင်အဲ့ဒီလိုဖြစ်နေတာတကယ်ချင်းချင်းလည်းတိတ်အထင်ကြီးတယ်တရားပွဲတွေတော့လောက်ကသေးချမ်းအောင်သခေါနေမှတော့ဒီကိုတော်ကပတ်စံထားစရာနေရာမရှိတော့တော့ဘူးဆိုတော့ဒီလိုထင်ကြတာအဲ့တော့ဘုန်းကြီးကမရေသက်ကိုဒီမှာနားလည်အောင်ရှင်းနေတာကအဲ့တော့တရားဝဲတွေဘုန်းကြီးခေါ်တယ်ခေါ်တဲ့အခါကျတော့တညာတညာကိုဘယ်လောက်လို့သလဲပရိသတ်ကမသိဘူးတညာတညာကိုဘယ်လောက်လို့သလဲမသိဘူးမသိတဲ့အခါကျတော့ဘုန်းကြီးကလည်းမမေးဘူးလေငါဘယ်လောက်လို့ကမပြောဘူးမပြောဘူးအဲ့ဒါပလင်ကနေရှင်းလာတဲ့အခါကျတော့ကောက်ပေါ်ရောက်တော့ရှင်မရတဲ့ဓမ္မပုဒ်သားလည်းအေးအေးအေးယူလာခဲ့တောင်းတော့မှဥစဉ်နေပေးဆိုပြီးတောင်းတော့ဥစဉ်နေပေးပေးတဲ့အခါကျတော့ဟဲ့ဥစဉ်နေမစားကြီးဖွင့်စားလိုက်ဘယ်လောက်ရလဲမသိဘူးသူတို့ကလည်းလောက်တဲ့ဆိုင်နေကြီးရဓမ္မကြီးဆောက်နေတာဘာလို့လဲလုံးနဲ့ကဖွင့်နေတာဘယ်လောက်သောင်းရတယ်ခင်ရတယ်အေးသောင်းရထင်ထားလိုက်အဲနောက်နေ့တခါသွားဟောနောက်နေ့ကျဘယ်လောက်လဲသောင်းရတယ်ခင်ရတယ်အေးထင်ထားလိုက်ဆိုတော့ဘုန်းကြီးဒီနေ့စိတ်မကောင်းဖြစ်ခဲ့တာတခုပြောမလို့ခုနကတည်းကဘုန်းကြီးရဲ့ကောင်းနေတဲ့စိတ်ရမရေးတိုင်းမကောင်းတော့ဘူးအဘုဒ္ဓရှင်လေဗလည်းပရိသတ်ရေအဘုဒ္ဓရှင်ဆိုတာစိတ်ကအမြဲတမ်းမဖြောက်ဘူးကောက်တဲ့ခါကောက်တယ်ဟုတ်တယ်လေဒါမှန်နေပြောတာကိုယ့်တကာသမတ်တာဘာချက်စရာရှိတယ်မလို့အဘုဒ္ဓရှင်ဆိုတာအမြဲတမ်းစိတ်ကမဖြောက်ဘူးကောက်တဲ့ခါကောက်တယ်နောက်ဆုံးညဘုန်းကြီးတရားဟောတယ်နောက်ဆုံးညဘုန်းကြီးတရားဟောတော့အမှတ်ဆုံးကြောင်းဟောဆရာကြီးကုမီဦးကဘုန်းကြီးကိုဖလားကြီးနဲ့ပတ်စံနေလာကတ်ဖလားကြီးနဲ့ရှေ့ယူလာတယ်ဒါကြီးဘာလို့တာတော့ဓမ္မပုဒ်သာပါဗျာသမဘုရားဘလောက်ရတော့သသိန်းနဲ့မပေါင်းရပါလားဗျာတပိတော်တို့အသိန်းကနေပြီးတော့3000ဖြတ်ခဲ့ပြီးတော့ရှင်ဘုရားကိုတပိတော်ဓမ္မဘုရားသသိန်းခွဲလှူပါလေဗျာတဲ့ကျေဝန်းသားပြန်မကောင်းဘူးလားအေးအဲ့ဒါပဲဘုရားကဘာပြောထားလဲကဲဟဲ့ဘုန်းကြီးကကောင်းကားလုပ်နေတယ်သူတို့ကမကောင်းဘူးဗျာပြောမလားအောင်ပြီးတော့ကောင်းပါတယ်ဗျာတဲ့ကဲလုံးဖို့တသိန်းငွေရတယ်ဆိုတော့ဘုန်းကြီးစိတ်ဘယ်လိုဖြစ်သွားလဲထင်လဲပြေးတယ်ဘုန်းကြီးစိတ်မကောင်းဖြစ်သွားတယ်။ဩရှေ့ရှေ့ညားတယ်ဒီပြေးတာလေ။ပြေးတာကအထူးအတိုးလည်းမရှိဘူးဆုံးလည်းမရှိဘူး။တိုးလာ65ရောက်ပေါ့ဆုံးလာ65ရောက်ဒီပြေးမှာကိုမျက်စိတက်ကိုမြင်နေရတာ။အဲ့တော့ဒီပြေးညားတယ်ဒီပြေးညားတယ်မှလည်းဒီလောက်ကြားလိုက်မယ်။ဒီလောက်တသိန်း2000တသိန်း3000ရတာကိုဘုန်းကြီးက1000နဲ့ကတ်တယ်ဆိုတော့ได้ผู้นี้เบิกก็เนเนเลสนใจตามมาดีไส้หาปริยัติก้าวไหนมาတော့มะล่ะเอ๊ะไอ้อะไส้ซู้เลยဆိုတာไอ้อะပြောတာပဲอ๋อဒီတိုင်းဆိုရင်ဒင်းတို့ကဘုန်းကြီးကပြိမမနဲ့စိတ်ချွေပါလားဒင်းတို့ကငါ့ကိုကွဲယုံဇက်သွင်းပြီးတော့ဇက်ကခိုင်းတယ်လို့ဘယ်ဇက်အကကောင်းလို့ဟေ့ဇက်ကတရိုက်ဆွဲလို့ဖြစ်မနေဘူးလားအေးဘေဇက်ကကောင်းလို့ဟိဘေဇက်ကကောင်းတယ်တွင်းกว่าအဲ့ဒီဘွယ်စိတ်တွေညတ်တယ်ဒီပုံစံမျိုးနေလုံလာတဲ့အခါကျတော့ဘုန်းကြီးတို့ကဘယ်လိုဖြစ်လာတော့ဆိုတော့စိတ်ကတခါတခါပူရစဉ်ဆိုတော့ပရိသတ်ရမဖြောင်းတော့ဘူးကောက်လာတယ်ဘာမဖြစ်တော့ဘူးဘယ်လိုလဲသူတို့ဟာဒီကအဲ့တော့တသိန်းရတယ်ထားပါသသိန်းမထားပရိသတ်ဟိ5000တော့မလူသိင်ဘူးလားဟောလုံလာပြန်ပြီဟုတ်ဖြစ်တဲ့နာကိုပြောတာပါလိုချင်လို့တော့မဟုတ်ပါဘူးရရင်လည်းဘုန်းကြီးကဓမ္မယုံကြီးနဲ့ထည့်နေတာဟုတ်ဘယ်တည်းထည့်နေတာလဲ
เอ๊ะเดกาธรรมะนี่ไล่ด้วยเลยชิมยาจ้องลิงกันนี่เนี่ยโตเตะๆพี่อ่ะโตเตะๆพี่อ่ะยินนี่เนี่ยเดกาธรรมะก็ပြောไล่ดิเอ๊ะโตเตะดาละไม่ပြောเนี่ยเล็บเนี่ยเล็บเราไล่นี่ผินแล้วจุ๊ซ้วยนี่พี่ถ่ายไล่ยาได้ปลิญบ่ฮ้อไล่ยาได้เตยตั้วไล่ยาได้ขยี้ตะโลกก็เลยเตยฮ้อตั้วดาโหอัญญาเว้ตั้วดาตะคายเด้อโหเยราชิมาเนี่ยยะถาเป็ดนี่ดาเอ้อบูดาก็นี่ပြီးတော့ဘုန်းကြီးကใกล้ကြီးยะถาก็တော့ชี้ตั้วมาหมดတော့หูဆိုပြီးတော့เอ้อဘုန်းကြီးကแต่ตะบ้าတယ်ဘယ်သူမှလည်းမပေါ့ကိုတော့ဘာနဲ့แกซ้วยจริงก็တစ်เผ็ดซ้วยใจดีบาดนี่တစ်เผ็ดก็ซ้วยเองเนี่ยแกบูดาก็นี่ซินတော့ไสต้าเนี่ยตู้ย่อตู้တော့ไสต้าธรรมะเองงากากิผู้ธรรมะพญาปุ๊บมาพญาเลยตั้วยังตั้วยังเนี่ยอภุธาปยิตาโหตะแกตั้นละมาลูซงเนี่ยละพี่ใส่ยึดจ้ะတော့นี่ไสต้าบ่หมอกดิเสียไล่ตาไม่ပြောเนี่ยญัณน่ะเบญนาถามาไม่ดีတကယ်ပြောတာလားအဘာတွေဘယ်လိုဖြစ်ကုန်မှမသိလို့တခါလည်းလူလည်းဂျွန်းပြန်ပြီးတော့ကြာပြီးတော့ဟာဟာတခါဟာနေနေငါငါတပ်ဘူးလေငါတပ်ဘူးလေကောင်လို့ဆိုတော့ဓာဘူးမကွဲဘူးပြရတယ်ဓာဘူးမကွဲတော်သေးတယ်လို့ရှင်မရပါဖြစ်တယ်ငါတော့မှမဖြစ်ဘူးလို့အဲ့ဒါနဲ့ဆုံးကြိုက်တွေပါတယ်ပစ္စည်းပစ္စည်းတွေကောက်တဲ့တင်တဲ့ပြီးတော့အဲ့ဒါပရိသတ်ရဲ့အဲ့ဒါသူကားကြီးပြအောင်လိုက်ဖို့ပေးတယ်အဲ့တော့အဲ့ဒါတရားဘုန်းကြီးရဲ့ဒုက္ခကလည်းအဲ့ဒါတွေကလည်းပါသေးဆိုင်ကမောက်တာတို့ဘာတို့ကလည်းအဲ့တော့ဘုန်းကြီးတို့ကဘယ်မှာပြည့်ပြည့်စေတနာတရားတရားထားပြီးတော့ခေါ်လာတဲ့အခါမှာတချို့သောအဖွဲ့ကြီးများကဘုန်းကြီးတို့ကိုအဲ့ဒီလိုဖြစ်လာအောင်စိတ်မဖြောက်အောင်စိတ်ကောက်အောင်စိတ်ညစ်တယ်စိတ်ခိုးတယ်ဝင်လာအောင်သူတို့လုပ်ကြတယ်ဘုန်းကြီးတို့ကဆွမ်းလောင်းတဲ့တစ်ခုရှိပါတယ်တညာကိုဓမ္မပူဇာ9000 6000လောက်ရတယ်ဘုန်းကြီးတို့6တဲ့လူက6ပြီးပြီလူလိုက်တဲ့အခါကျတော့ဘုန်းကြီးကဟဲ့ဦးစင်းနေစာရေးဖွင့်ကြည့်တော့3000လောက်လိုက်တယ်ဒီစိတ်ကပဲသွားဖြောင်းတော့လေခလေးမုတ်မိုးပြတာလောက်ရှိတယ်ပထမ3000ရတာ9000 6000ရတာကိုဘာလို့တလဲကျန်တာတွေကဘယ်နှားသွားပြီးတော့ဘာလို့ပြလိုက်ကြအဲ့တော့ဖြူစရာတော့ဘုန်းကြီးနဲ့တွေ့တိုင်းမေးတယ်ဥဒိသောဘုရားခောပကရောင်းစားတာဘယ်နှကခံပြီလဲဖြူစရာတော့မေးတာကိုယ်ဘကရောက်လာတာဗန္ဒကံခိုင်းပြီခဏခဏပဲဖရားဆိုတယ်မင်းကခဏခဏငါအချိန်ချိန်နဲ့ကျူးစရာတော့အဲ့တော့တော်ပြီပရိသတ်ရေပြောကျင်တာကဘယ်လိုလဲအဲ့ဒီတော့ဘုန်းကြီးကတခါတခါငါစိတ်ချောင်းချောင်းနဲ့ဟောကျင်တဲ့တရားငါကတန်တန်ရှင်းရှင်းနဲ့ဟောကျင်တယ်အဲ့ဒါသူတို့နောက်ပိုင်းကျတော့ဘယ်လိုလုံလာမလို့ဆိုရင်ဒါတခါတော့မှကြည့်ဖြစ်တာနောက်ပိုင်းကျရင်တညာကိုဆိုရင်တော့ဓမ္မပူဇာ9000တူမလားလှူမယ်ဆိုရင်ဟောမှာမလို့မဟုတ်ဘူးဒါလိုလုံမှရတော့မှလက္ခဏာဖြစ်နေတယ်အဲ့ဒီကြတော့လေမြတ်စွာဘုရားကဘာဟောနေတယ်အပိုးတသိမ့်ထိုက်တော့စန္ဒကူနဘာနှစ်ကိုဘာမဟုတ်တဲ့ပုံရည်နဲ့လဲစားတယ်တဲ့အဲ့ဒါဓမ္မတိကလားအဲ့ဒါဘယ်သူလဲကဲဒီဘက်ကမြတ်စွာဘုရားကဒီလိုပြောကြတယ်ကိုယ်ဘက်ကဓမ္မပုဒ်တာတွေဘုံနာတယ်ဘာလို့ရမှာလဲကြားတဲ့ကဓမ္မဟောရုံပဲရှိတော့တယ်ဒါပဲရှိတယ်ဘုရားရှင်အဲ့တော့ဒေဃာဓမ္မတွေကဘုန်းကြီးတို့ပြောကျင်တာကဟိုမြတ်နာတတတော့ဖြစ်ဖို့ကောင်းတယ်တရားကြီးကတကယ်တရားပွဲတွေမှာဟောရင်လာလိမ့်မယ်ဥဒ္ဓေသောဝင်မဲ့တဲ့ဘုန်းကြီးမပင့်တော့ကမပင့်မလိုက်ဘူးမရှိဒါပဲရှိတယ်ဘုရားအဲ့တော့တကယ်သဘောဝါကြကြဘုန်းကြီးကပြောပြတာပါဟာလားသူတို့ဗာသိစငကိစ္စအဲ့ဒီညကဘုန်းကြီးပြောလိုက်တယ်ဒကာကြီးလို့ဘုန်းကြီးတရားဟောတဲ့အချိန်မှာဒီနေ့ညဝန်တာဆုံးပဲကိုယ်စိတ်ကိုပြန်ဆုံးပါတယ်ဒီနေ့ညဝန်တာဆုံးပဲအဲ့ဒီပတ်စံသပိန်းတော်အားလုံးကိုဒကာကြီးတို့အသိမ်းပါဒီလန်တော်သံဃာတော်များတဲ့ဆေးပရိသတ်တွေဘုန်းကြီးပိုက်ခဲ့တယ်တပြားမှမနေသွားဘူးလို့အဲ့ဒီမှာခေါ်ခဲ့တဲ့ညတွေမှာပြေတဲ့အဲ့ဒီညဟာဘုန်းကြီးကုသိုလ်အရာဆုံးဝန်လဝန်အတာဆုံးငါတသိန်းတော်ကြီးကြီးလာနာသံဃာတော်တွေဘုကုမြို့မှာပြည့်ရည်တမပြိပတိတမအားထုတ်နေတဲ့သံဃာတော်တွေကငါစေတနာလုပ်ရတယ်ကွယ်ဆိုပြီးတော့တပြားမှပြားမှမလာဘူးအကုန်လုပ်ပြခဲ့တယ်အဲ့လိုလုပ်တဲ့အခါမှာစိတ်စည်တဲ့စိတ်တန့်ရှင်းသွားတယ်ရှင်းလားမရှင်းဘူးလားဟိုငါတဲကဘလောက်များဘုံထားလိုက်မလို့ဘလောက်များယူထားလိုက်မလို့ဆိုတာကိုကိုယ်စိတ်ထဲမှာတန်နေရရှိသေးလားအဲ့ဒါဆရာကြီးဥမီဥပရံထပ်ကတာဘုန်းကြီးမတော်ကြောင်ကြီးမယူဘူးတခါကြီးလူခဲ့တယ်လို့ချိန်ညာပါဘိက္ခတကသာဓုခေါ်ခိုင်းပါအဲ့တော့ဘုန်းကြီးတို့လည်းပဲဟိုနားလည်ပါတယ်ဘိက္ခတဖယ်သွားသွားတူတာများတယ်အဲ့တော့တခါတခါကျတော့လေစိတ်ကမဖြောင်းတော့ကောက်လာတာဟာ5000 6000ရပြီတော့ငါ3000နဲ့လူတာဟာတခါတခါပြန်လာဖြစ်တယ်အမှန်တည်းပြောတာညာကျအိမ်မပြောဘူးလားအိမ်မပြောဘူးစိတ်ကမဖြောင်းတော့ပဲဘယ်သွားအိမ်ပြောတော့မှာလဲတော့ဘာလို့ဖြစ်တယ်လဲအဲ့ဒီပဇာနေဟာဟိုတုံးကျင်တာတုံးရုပ်ကျင်တာပြုံးသူတို့ကသူတို့အုပ်ခွဲမရှိတာတော့ဗကံမရှိတာတော့ဘာမရှိတာတော့အဲ့ဒါတွေ၆ဝန်နေဘုန်းကြီးကြောင့်မှာလို့ဥတွေခွဲတွေဗကံတွေမရှိပါဘူးဝယ်ရမှာပေါ့သူတို့ပြောရင်တော့ဒီမှာလည်းပဲအခုအကြောင်းတွေပါတယ်ဆောက်နေတာဒီထည့်နေတာဘုန်းကြီးဓမ္မပုဒ်တာကရပါတယ်တရားဝတ်ရတယ်
ရတဲ့ဥစ္စာလေးတစ်ခါမှကိုယ်ပိုင်နှစ်နှစ်ကကသုံးရတယ်ကဲမရှိဘူးကြောင်းနေတဲ့ကြောင်းနေတဲ့ကြောင်းနေတဲ့ထိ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 ဥစ္စာနဲ့ဝေကိုင်းတာဘုရင်ဝေမကိုင်းဘူးဥစ္စာနဲ့ဝေကိုင်းတာသရင်ကိုင်းသူတို့ခိုင်းတာလားသူတို့မရှိပါလားဘုရင်ဘယ်လောက်ရှိတော့မှမဟုတ်ဘူးဗျာ။ဒါကြောင့်လေသုံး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 ထိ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 လှုပ်လှုပ်မြန်ပြီးတော့အရေးကြီးတယ်သွားဆောက်ဆောက်ဆောက်ပါရမီကအဆောက်ဦးဒီလိုလုံးနေတာဒီမှာလားအဲ့ဒါတွေ့တဲ့ဘုန်းကြီးကလည်းပဲကိုတော်ကားမရှိသေးဘူးလားကိုတော်ကားမရှိသေးဘူးလားဒါလားလေသူတို့ကလည်းအဲ့တော့တော်ပြီပရိသတ်ရေပြောကျင်တာကဘုန်းကြီးတို့ဘက်ကစိတ်မဖြောင်းတာလည်းမပြောနဲ့အဲ့ဒီလိုအဲ့ဒီလိုလှုပ်တာတွေကလည်းများလာတဲ့အခါကျတော့တခါတခါစိတ်ကမဖြောင်းတော့ဘူးမဖြောင်းတော့မြတ်စွာဘုရားကတရားဟောမှဟောထားတယ်ငါဖေရရဲ့အဘိုးတသိမ့်ထိုက်သောသန္တကုနသာနှစ်တွေကိုမင်းတို့ဘာဖြစ်လို့အဲ့ဒါတွေနဲ့လဲစားနေကြတာတော့ဆိုတော့ဘုန်းကြီးတို့ကအဲ့ဒီသိရင်လည်းဘာသာပြန်ရောပါလားမပါဘူးလားအေးအဲ့ဒီတော့ဘုရားရှင်ကိုရောင်မြတ်ကအနာဂတိဇေဝနာဝနာကကာလမှာဣတိမယနိဗ္ဗာန်ကနကံကတ္တဝတိတိတံဓမ္မစတုပစ္စယဇေဝဓမ္မစတုပစ္စယတ္ထဇေဝကဟပနကတကဟပနာဒီနအထာယသဝိကိနိတဝဒေတင်တံတတတာနကံစန္ဒနာသရပုတိတကိနဝိတိနန္ဒဝိယဝိတန္တိဣတိဤသို့မယံငါဘုရားရှင်ကိုရောင်မြတ်ကြီးသည်နိဗ္ဗာန်ကရံနိဗ္ဗာန်အဖို့နိဗ္ဗာန်တရားအဖို့အပြင်ဒေတိတံဟောတော်မူသောဓမ္မတရားတော်များကိုစတုပစ္စယထာယစေဝပစ္စည်း၄ပါးအတွေ့ကဟပနကတကပနာဒီနံကြက်ပြမူပဲရဖို့အတွေ့ကိုဝိကိနိတဝလက်ကလက်လီတရားကုန်သည်ဘုရားကဒီသာလက်ကလက်လီတရားကုံသည်မထေကြီးမထေငယ်ဓမ္မသတိကဒီဟာပတ်ဆံနဲ့လဲလဲကြပြီး၍ဓမ္မတရားဘုဒ္ဓေသေးတန်းသည်ဟောကြပေလိမ့်မယ်လို့ဘဂဝါဘုန်းတော်ချောင်းစုအောင်လန်းသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝေါ်စာကောင်းစွာမဲ့တွေမိန်ကြားတော်မူလိုက်ပါပေသတည်းကဲပရိသတ်ရေအဲ့ဒါမြတ်စွာဘုရားရှင်ကိုရောမြတ်ကနောင်နာကခါကာလမှာငါဘုရားရဲ့သာသနာတော်မှာအဲ့ဒီလိုကြီးဖြစ်လာလိမ့်မယ်တဲ့အဲ့တော့ဘုန်းကြီးတို့တရားသမန်နဲ့ပါပါတယ်အဲ့ဒါကတယောက်သေးမို့ပရိသတ်ရေတန်ချောင်းကတစ်ချောင်းနဲ့ပြီးတော့မမီဘူးနှစ်ချောင်းပြီးမှဘယ်နှချောင်းပြီးမှလဲအေးနှစ်ချောင်းပြီးမှမီတာဟုတ်တယ်မို့လားအဲ့တချို့တချို့ဓမ္မဂတိကတွေကလည်းပဲအဲ့ဒီလိုလောက်လာတယ်တရားဝတ်တပွဲဆိုရင်အနည်းဆုံး၃ညပေးရမယ်။နှစ်ညကိုခင်ဗျားတို့အပွဲကယူကြိုက်တာ၃ကြိုက်တာလို့တက်ညကျုပ်ယူမယ်။ဒီလိုဖြစ်တာတော့ဓမ္မဂတိကလာပေးတဲ့ကောင်မှာတက်ညဘလောက်လူပါမလို့ဘလောက်ပေးရမလို့ဆိုတာဖြစ်လာတယ်။အေးအဲ့ဒီလိုမဟုတ်ပြန်တော့လည်းပဲအဲ့ဒါသဘောထားကြည့်တဲ့ဓမ္မဂတိကတွေကြတော့လည်းပဲရလာတဲ့ငွေကိုပြတ်တပြီတော်များအသိန်းကဘာသုံးပါလဲခင်ဗျာ။ဘာဆိုရင်လည်းဘုန်းကြီးတို့ရှင်းနာကတော့ဝမ်းမြောက်ရတာပေါ့။အဲ့ဒီလိုမလျှောက်ခဲနဲ့တက်ညဓမ္မပူဇာဘလောက်ရပါလဲခင်ဗျာ။လျှောက်ပေါ့။ဘာသုံးပါလဲဗျာပြောပေါ့ဘာလူပါမယ်တို့ကလည်းပြန်လူတာပေါ့ဒီလိုမဟုတ်ဘူးအဲ့ဒါဗလာကြီးကိုလုံးသိသိဟေးတောင်းတောင်းတောင်းတာလေးဆယ်ရက်ထုတ်ဆယ်ရက်ထုတ်သတောင်းပိုင်းတဲ့ဘုန်းကြီးကလည်းကျန်တဲ့ဗလာတို့မဟုတ်သိနာလဲဒါဘာလို့တာလဲအဲ့ဒါဘုန်းကြီးကိုခေါ်ပြီးတော့ဝေရှာခိုင်းတာနဲ့မတူဘူးလားအဲ့ဒါဘုန်းကြီးကဘုရားမြို့ပေါ်မှာတရားပွဲအများကြီးဟောရတယ်ဘုန်းကြီးအများကြီးဟောရတော့ဘေးတန်ခါတွေကတိတ်ထင်ကြီးတာဟာတရားပွဲနားတယ်မရှိဘူးကြီးကိုယ်နာလည်းဆိုင်မလို့ထောင်းလို့ဒီနာလည်းသမီးနေချမ်းနေချမ်းနေနေနာမည်ကြီးနဲ့ဒီကုလိုကြီးရဲ့ပတ်စံထားတယ်မကြီးအဲ့ဒီလိုတက်တက်လုံးတက်ကဓမ္မနာတိုင်းလိုကတာဒုက္ခအထင်ကြီးပြီးတော့လေအဲ့တော့ဒါတကဓမ္မတွေမသိပါဘူးဘုန်းကြီးတို့ကြာပါပြီဒီဥစ္စာကအဲ့တော့ဒီမှာကတော့ဒီခေါသလအိမ်မက်နဲ့လည်းပတ်သက်ပြီးတော့ကိုကြောင်းတွင်ဟောတဲ့တရားပွဲဖြစ်လို့အပြည့်မှန်တာဒီတရားသွားဟောကြည့်ပါလားဟင်းငွေမက်တဲ့ဘုန်းကြီးပဲလို့ဒီလိုအပြောခံရနေအဲ့တော့ဘုန်းကြီးတို့သာသနာမှာလည်းပဲတချို့တချို့မသိတတ်သောဒေဃာတော်မှာတချို့တချို့မသိတတ်သောအသင်းဖွဲ့စည်းများဟာအဲ့ဒီလိုဖြစ်ကြတယ်။အဲ့တော့ဘုန်းကြီးတို့ခေတ်သေးချင်တာကရှင်မယသရဏဓမ္မဘုရားသိင်ရပါတယ်ဗျာ။တပည့်တော်ဒီမှာဘာလို့နေပါတယ်ဆိုအဒေဃာကြီးရှင်းပေါင်းလို့ဆိုတော့ဘောက1000လို့လိုက်ကိုလည်းကျေနေတာလူခဲ့ရတော့ဘာမှမလာပြေးတဲ့။အကုန်လုံးလူရင်းနဲ့အကုန်လုံးလူခဲ့မယ်ပေါ့။အခုဘုန်းကြီးအဲ့ဒီတန်ခါခေယုံကြီးတွေတန်ခါစေကူဆောင်တွေတန်ခါတော်များဆန်ရှိပရိသတ်ပင်ဆိုပြီးတော့အဲ့ဒါတွေလည်းအဗျာဘုန်းကြီးမရှိခဲ့ဘူး။ဟိုနာယေလူမှုကုညီမှုအသိဆိုပြီးတော့ဘုန်းမပေါ်လာတော့ဘုန်းကြီးတို့ကအဥဆုံးပြက်ငါဥဒေသောဟောရင်ဥဒေသောပြောရင်ဒကာတော်မတွေနားလဲတယ်ဆိုပြီးတော့အဲ့ဒါဘုန်းကြီးကိုလာပြင်းတော့ဘုန်းကြီးတို့သွားခေါ်သေးတယ်။အဲ့ဒါလည်းပဲဘလောက်ရတယ်မလားအကုန်လျှောက်အကုန်လူပြည့်ကြတယ်ဗျာမှယူမလာဘူး။ဗျာမှကိုဘာမှလာတာကြောင်းပေါ့။အဲ့တော့နားလဲပေးနိုင်တဲ့
ပုဂ္ဂိုလ်တွေရှိတယ်လို့သာသနာမှာနားမလည်ပြီးနေတဲ့ပုဂ္ဂိုလ်တွေတချို့ချို့တော့ခုနတုန်းကအလင်းစီဘိတ်ခူးလို့မြတ်စွာဘုရားကမိန့်တော်မူထားတဲ့အတွက်ကြောင့်မို့လို့အဲတချို့တချို့ဓမ္မသရီးကတွေကလည်းအဲ့ဒီလိုတွေလောက်လာတော့အဲ့ဒါဘုန်းကြီးတို့သာသနာတော်ဟာရှေ့လျှောက်ကိုဘာတွေဘယ်လိုဖြစ်ကြအောင်မယ်ဆိုတာဘုန်းကြီးတို့တော့မှန်းလို့မရဘူးမြတ်စွာဘုရားကတော့အဲ့ဒါသန္တမှုနသာနှစ်ကိုဘာမဟုတ်တဲ့ဘုန်းကြီးနဲ့လဲစားကြနိုင်မယ်လို့ဆိုပြီးတော့မြတ်စွာဘုရားမိန့်တော်မူခဲ့တဲ့ဒေသနာတော်ဟာပြည့်တတ်၏အဲ့ဒါမှန်တယ်မမှန်ဘူးဆိုတာကတော့အဲ့ဒါကိုယ့်အကိုဆုံးမချက်ချမှန်တယ်ဆိုရင်လည်းပဲအဲ့ဒါကိုယ့်အကိုဘုရားကိုယ်တိုင်ကြီးညိုပြီးတော့လို့မြတ်စွာဘုရားအလုံးကြီးညိုဖို့ကောင်းတယ်ဒီမှာဖြစ်ပါဘူးလွန်ခဲ့သောနှစ်ပေါင်း2500ကျော်တည်းကသဗ္ဗညုတ္တရွှေဉာဏ်တော်ကြီးဖြင့်ကြီးပြီးတော့ဟောတဲ့ပြောခဲ့တာဘုရားကြီးညိုဖို့မကောင်းဘူးလားဘုရားရှင်အေးအဲ့ဒါကြောင့်တို့ဘုရားဟာရှင်းမြင်နောက်မြင်အကုန်မြင်တာဘုရားကဘာလို့ဖြစ်မဲ့သာသနာမှာနောက်ရောက်လာလို့ရှိတယ်ဆိုတာအဲ့ဒါကိုတပြေးပြေးနဲ့ဘုန်းကြီးတို့ရှင်မှာလဲဒါရင်ဖြစ်လာကုန်ပြီအဲ့တော့ငါတော်မတွေဘိုင်းဆိုင်ရာကလည်းပဲဒါရင်အများကြီးလိုပါတယ်အဲ့တော့ဘုန်းကြီးကနေကပြောပြပြီးတန်ချောင်းကတစ်ချောင်းနဲ့ပြီးမနေဘူးနှစ်ချောင်းပြီးမှပြီးဆိုလိုပဲအဲ့ဒီလိုတွေကြက်ကြက်လှုပ်လာရင်ဘုန်းကြီးတို့လည်းပဲဘယ်လိုဖြစ်လာရမလို့ဆိုရင်တရားဝဲပင့်တယ်ဆိုတဲ့ကခိုင်မသူပင့်မယ်တရားပင့်တယ်ပြတညာ5000ရမှလိုက်တယ်ဒီလိုလှုပ်ရတော့လည်းလက္ခဏာရှိကိုရှိတာကြီးရေးတယ်မရှိဘူးဆိုရင်ဘာဖြစ်လာမလို့ဆိုလှုပ်ရှင်တာလှုပ်ပြသွားတာအဲ့တော့ဘုန်းကြီးတို့ကလည်းဒီတရားဝဲလေးအမြင်ပြုပြီးတော့ရလာတဲ့ဓမ္မပူဇာနဲ့ကျောင်းမှာလိုအပ်တဲ့ဆောင်းဦးတွေထည့်ရတယ်ဟလာဒီမှာစာရေးတောက်ရေးနေတိုင်းကျောင်းသားကိုကိုယ်ရောဆိုပန်း20ကျော်နေပြီးကျောင်းမှာအဲဒါလေးဟာကိုကအိမ်တော်ဦးစီးလို့ဖြစ်နေတော့ကိုပဲကြာကြွေးနေရတာပဲဆိုတော့ကဒါလေးကလည်းရမှာဒီလိုထည့်လို့ရတာပေါ့ဟုတ်တယ်မို့လားဒီအဲ့ဒါကိုဒကာဓမ္မပဲဆိုင်ကနားမလည်ဘူးဥဒိသောအဟောကောင်းတဲ့ပင့်กว่าအေးပလင်ပွင့်ဟောกว่าဖြာခင်းဟောกว่าဒီပရိသတ်ကစပြီးတော့ဟောတော့ရရတဲ့ဥစ္စာကြတော့လည်းဘာတွေလုပ်ကြမလို့ဘုန်းကြီးတို့ကိုချက်အဲ့ဒီဆုံးအောင်တဲ့တည်းဆိုဘုန်းကြီးတို့ဒေါသပြေခဲ့တယ်။အော်ငါပတ်စံလေး3000နဲ့သူပတ်စံ3000ကလေးမိုးပေးရတော့ရှိတယ်လို့ဒါတက်တက်နဲ့ဘုန်းကြီးတို့ကိုပတ်စံချခိုင်းတာ။အဲ့တော့တစ်နှစ်တည်တယ်နှစ်နှစ်တည်တယ်သုံးနှစ်ကျတော့မကောင်းတော့ဘူးလေ။အဲ့တော့စိတ်ကမပြောက်တော့ဘူး။ဟွာနောက်နှစ်ပြင်မလိုက်ဘူးပါဖြစ်ရော။အဲ့တော့ဘယ်လိုလဲ။အဲ့နောက်နှစ်ပြင်မလိုက်ဘူးဆိုတဲ့ကဘုန်းကြီးစိတ်ကဖြောက်နေလားပြေးတာ။အေးဘာကြောင့်မပြောက်တော့လို့ဆိုတော့လှုပ်တဲ့လူမဟုတ်လို့။ဟုတ်တယ်မလား။အဲ့တော့မြတ်စွာဘုရားကပြောပြီလေအဲမင်းတရားပြည့်မင်းတရားပြည့်ပြီးတော့အိန္ဒုလူသားအဖို့တရားပြည့်ရာသူရာသားမြို့သူမြို့သားတရားပြည့်အဲ့တို့လည်းပြည့်လည်းပြည့်ပြီးတော့လာပြီမရေးတတ်ရင်ယဟန်သမဏဖြစ်မနာယဟန်နေတရားပြည့်ယဟန်နေတရားပြည့်တော့လာပြီလေဟိုမှာအရခတိဝဒစောက်ချောက်တဲ့နတ်တွေလေစိတ်မကောင်းတော့အဲ့တော့ဘုန်းကြီးတွေစိတ်မကောင်းဘူးဘုန်းကြီးစောက်နေတဲ့ကိုစောက်နတ်တွေပါစိတ်မကောင်းတော့ဘယ်လိုဖြစ်လာကုန်တာဗောစစ်စစ်တွေကပြက်လာကြပြီဟိုတရားကဟုတ်တယ်မို့လားเออไอ้นี่တော့မြတ်စွာဘုရားကတော့ဟောခဲ့ပြီးပြီအဲ့ဒါမြတ်စွာဘုရားရဲ့တကယ့်အနှစ်သာရပြေဝံသောဘာလဲမဆိုင်ကိုဆိုင်နေပါရောက်ကြောင်းဆိုတော့ကောင်းတရားတွေကိုအဲ့ဒါအလိစီဘိတ်ခူအဆက်မရှိတဲ့ယဟန်နေဟာငွေကြေးကိစ္စဖန်တဲ့ငန်းကြောင်းတွေ၄ပါးသောပစ္စည်းရဖို့တစ်ခုတည်းကကြည့်ပြီးတော့တရားခေါ်ကြလိမ့်မယ်လို့အဲ့ဒါမြတ်စွာဘုရားသည်ကောသလမင်းတရားကိုအဲ့ဒီမှာပရိသတ်ရဲ့တတသဟတကနကံသန္ဒနာသာရံဥတိတကေနာဝိကိနန္တာဝိယဘဝိသန္တိအဘောတသိမ့်ထိုက်တဲ့သန္ဒကုနန္ဒာကိုပုတိတကေနာပုံရင်ချင်းဝိကိနန္တာလက်လီလက်ကတရားကုန်တယ်တဲ့ဒီကဓမ္မကတိကတွေပြောတာလက်လီလက်ကတရားကုန်တယ်လက်လီလက်ကတရားကုန်တယ်မထေကြီးမထေငယ်တွေကပတ်ဆံတဲ့တရားကိုလဲလေကြကုန်၍ပါနဲ့ပါနဲ့လဲမယ်အေးပဿနာတရားကိုလဲတယ်ဆိုတာသန္တကုနန်းနန်းနဲ့ပုတ်ရင်းနဲ့လဲတယ်လို့ပါပဲလို့ဣတော်နိဒန်နမိဒေဗယနတိဤအကြောင်းကြောင့်ပင်မင်းကြီးမှာဘာဖေးမှမရှိပါဘူးလို့ဘဂဝါဘုန်းတော်ရှောက်စုအောင်လန်းသူဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကအဝေါ်စားကောင်းစွာမဲ့တွေမိန်ကြားတော်မူလိုက်ပါပေသတည်းတို့လိုက်ပါစံတကူแท้ပုံရေမဲ့လဲလျက်သာတော့ပါတရားဟောကပစ္စည်းရှာမြို့ရွာလဲဟောမှာတရားဟောကပစ္စည်းရှာမြို့ရွာလဲဟောမှာအော်သန္တကုနသာနဲ့ပုံရင်နဲ့လဲတယ်ဆိုတာတရားဟောပြီးတော့ပစ္စည်းရှာမယ်ဟောလားပရိသတ်ဟေးအေးမြို့တွေရွာတွေမှာလဲပြီးတော့ဟောမယ်တဲ့အဲ့ဒါအနာဂတ်ကာလမှာဖြစ်မယ်တဲ့ဘယ်ကာလမှာဖြစ်မယ်တဲ့လဲ
နဂကာလမှာဖြစ်မယ်အဲ့ဒါဒီနေရာလေးဒုပိဒတချို့ခုနတော့ကပြောသလိုပေါ့တညတညကိုရတဲ့ငွေတွေအများကြီးဘုန်းကြီးတို့ကတောင်းမဲ့လှူတယ်ဆိုတော့နှစ်နှစ်လောက်သိဘယ်နှစ်နှစ်လောက်သိနှစ်နှစ်လောက်သိတော့နောက်နှစ်ကျတော့လာပေးတော့အေးဟောတာပေါ့ဆိုပြီးတော့ပေးတာရောဓမ္မဂတိကလောကမှာဖြစ်တတ်ပုံကိုဘုန်းကြီးပြောပြလာကဲသူ့ဟောတာတညကိုတောင်းတညကိုဘယ်လောက်ရမန္တလေးရနေပြီးတော့ဘုန်းကြီးကိုတရားပွဲလာပင့်တယ်တူးတဲ့တစားကမန္တကြီးထိုးပြီးတော့မန္တလေးမြို့ပေါ်မှာရပွဲကျင်းပမှာဗျာရှင်မယားကြောင်းဓမ္မယုံကြီးတွေ့တပြီးတော့ဆယ်သိန်းလှူမယ်ဘယ်နှသိန်းလှူမလဲဆယ်သိန်းလှူမယ်ဘယ်နေ့တုံးဆိုတဲ့အခါကျတော့သတင်းကျွတ်လာပြီနေဘယ်နေ့လဲအဲ့ဒီသတင်းကျွတ်လာပြီနေကဟိုမှာလဲပွဲစဉ်ကပေးထားပြီဒါပေမဲ့အဲ့ဒီပွဲစဉ်ကတညကိုတောင်းမရတညကိုမတောင်းရကိုနောက်လာပေးတဲ့ပွဲစဉ်ကဘလောက်ထူမာတဲ့ဒုပိဒါပဲလိုက်မှာမြတ်စွာဘုရားကြီးဟမ်ကိုကိုနဲ့နိုင်မဆိုင်ဟုတ်တယ်မဟုတ်လားပြည်သက်ကိုခွင့်နိုင်ခိုင်းနေလေခုတပေါင်းရမှာနဲ့ဆယ်သိန်းရမှာဘယ်ဟာလိုက်မှာဘာကြောင့်လိုက်တာတော့မင်းကိုမှသာသမီကအဆောင်ကြီးဆောင်တယ်ဟုတ်တယ်မဟုတ်လားလူတွေကဓမ္မကိုတွေ့တယ်ဘာအတွက်လူသားလဲတပိုင်းနေသိချရရတယ်ချရလားမချဘူးလားကိုမတပေါင်းကဘောဘကအကြီးမားလို့900နဲ့ပါလဲ1000ကျန်နေခဲ့ဥပါဦးမှာသူကကမန်းကလေးကြီးတာလေဆွတ်ဆွတ်ဆွတ်ချက်ဘုန်းကြီးကကောက်ရောက်နေငြင်းလောက်ကမင်းတို့ကလည်းကြားရတော့ကွာစောစီရလုံးမထားဘူးဒီကောင်းလေးအမေသူကဟောက်ဟောက်နေသေးလားကြည့်လားစောစီရလုံးလည်းချက်ဆိုဆွတ်ဆွတ်ချက်နဲ့ကြီးတော့900ထဲပါလာတော့ကြောင်းတော့ပကောင်းလို့ပြီးတော့900နဲ့ဖြစ်တယ်ပဲလုံရတာကကိုမဆယ်သိန်းကပိုင်းသေးဟုတ်လားမဟုတ်လားဘုန်းကြီးတို့ပြည်သားကဘုန်းကြီးခုမေးတယ်လေကဲဓမ္မကျွန်ကြီးတွေ့ဆယ်သိန်းထုံမယ်ဆိုတဲ့နေရာမျိုးနဲ့တနေ့တည်းတိုက်နေတယ်လေကိုမကသတောင်းထုံမှလည်းဘယ်သွားမလို့ဆယ်သိန်းသွားမှာပေါ့ဘယ်သွားမလဲဒါပေမဲ့ဘုန်းကြီးဘတော်မှအဲ့ဒီပွက်တွေကိုဖြတ်ခဲ့တယ်အဲ့ဒါဘုန်းကြီးစိတ်အဖြောက်ကိုပြောပြဆယ်သိန်းလို့သိန်း20လို့လက်ခံမိတဲ့တရားဝယ်ဘုန်းကြီးရောက်အောင်သွားတယ်ရောက်အောင်ခေါ်တယ်အဲ့ဒါထိုက်တဲ့တန်တာလူသိန်းလားမလူသိန်းဘူးလားကိုမဆယ်သိန်းကိုပြစ်လာခဲ့တာတို့မသိဘူးတခါတခါဓမ္မသီကလောကမှာဖြစ်တတ်ပုံကိုခေါင်းကြီးပြောတာ။ဩဒုစီကိုကြွလာတဲ့ခေါင်းကြီးဓမ္မခရီးကဘာမှမရဲဘူးလို့။ငါးပါးသီလထဲမှာနာမ၄သိက္ခာပုဒ်ကပါတယ်။ဟေး?မုသာဝါဒ၊မုသာဝါဒဝရမေသိက္ခာပဒသမာဓိယာမိပါးကမပါဘူးလား။ဟိုမှာလာပါမယ်ဆိုပြီးလက်ခံသားပြီးတော့ဆယ်သိန်းလောက်လိုက်သွားတော့ဟိုမှာတရားဘုရားပြည့်ရောဓမ္မခရီးကတို့လိန်သွားတာ၊ညာသွားတာ၊ညာတာလိန်တာမုသာဝါဒ။ဟုတ်ကလားမဟုတ်ဘူးလားဒါကြောင့်မလို့ဓမ္မဂရိကငါးပါးတိလာမမြဲဘူးလေဆိုလူပြောတာဆိုကြီးကပြောရင်နည်းနည်းနာကိုပြောတာဆိုကြီးကအဲ့တော့အဲ့ဒါနေဟာဘာကြောင့်လုံးဆိုတာအရင်စစ်တော့အမြင့်ကြီးကဟုတ်လားမေးသားရေအဲ့တော့တို့သာသနာမှာဆရာနဲ့တည်းကလည်းတွေ့ပြီးတော့သာသနာပြုရဆိုတာဒီလိုပြုပါလားငါတခါတခါဘုန်းကြီးတွေကိုဖြတ်တာအဲ့ဒါကြီးပါတယ်တခါတော့မှဒီအဲ့ဒါတခါတခါဘုန်းကြီးကိုယ်တွေပြောပြတယ်ကိုဆွေနဲ့ကိုနိုင်မရိုင်းဘူးပြောပြတယ်တခါတခါစိတ်ကမဖြောက်တော့ဘူးကောက်လာကောက်လာဆိုတော့အဲ့ဒါပဲနာဂဒီမှာသာသနိကအဆောင်ကြီးလုံးကြီးတရားတွေကြောင်းနေတော့မှကုသိုလ်ကောင်းမှုတွေလုပ်ပြီးရတဲ့ဥစ္စာဒီမှာချက်တွေမှာသာသီကိုမှစီးကျင်နေတာကိုကြားလာနေသေးလားဒါပဲလို့လေအဲတကယ်ပြောတာအမှန်တိုင်းပြောတာအဲ့ဒါဘာကုနာဘုန်းကြီးကကားနဲ့ပါလဲဆိုကိုလည်းသွားကျင်တာဘောဓမ္မသတိကကြွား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 နေလေးဘင်းကတစ်ခေါက်ခေါက်ရဲသွားပြန်3000လောက်မေးနေရတာမေးသားရဲ့အဲ့တော့ကဲတို့အဲ့ဒီဘက်ကမထက်နိုင်ဘူးဖြစ်နေတယ်ရတဲ့ဥစ္စာအကုန်လုံးဒီမှာသာသီကဆောက်ဦးကြီးထဲစိတ်သာမရှိဘူးကိုမချမ်းသာရင်နေပေးသေးတယ်အများချမ်းသာဖို့ရည်ကြီးတယ်ခွေးတို့ကအဲ့ဒီလိုကြောင်းတိုင်းမှလည်းဒီလိုသိက္ခာတာကိုအပြင်မှာလည်းပဲတရားတော်မှဒီကိုနားလည်စေခြင်းနဲ့ဟောတယ်ပြောတဲ့အခါမှာသဘောပေါက်စေခြင်းနဲ့အဲ့ဒီလိုမေတ္တာစေတနာနဲ့တွားပြီးတော့ကိုယ့်ကိုယ်ကလှုပ်လှုပ်လိုက်တဲ့အခါကျတော့စိတ်ကမဖြောက်ဘူးစိတ်ကောက်တယ်စိတ်ကောက်တယ်တော့လည်းပဲမြတ်စွာဘုရားဟောတဲ့တရားနဲ့ကတော့ညီနေပြန်ရောပြည့်တတ်ရဲ့အဲ့တော့တော်ပြီအဲ့တော့နောင်နာကမှာဘာတွေဖြစ်မလို့ဆိုတာကိုပဲနတ်စွာဘုရားထုတ်တင်ပြီးတော့ဟောခဲ့ပါတယ်ဘာတွေဖြစ်နေတယ်ဆိုတာကတော့ကိုလာနေတဲ့ကိုเจ้าကဓမ္မသရီကဘုန်းကြီးနဲ့ပဲကိုကဘုံနိုင်ရှင်ကြည့်ပြီးတော့ဘုန်းကြီးတို့ကသူများသောမနိုင်ဘူးကိုကိုနိုင်ပြတယ်ဟုတ်လားအဲ့တော့တို့ဘုန်းကြီးနဲ့နိုင်ရှင်ကြည့်ပြီးတော့အဲ့ဒါဘယ်လိုလဲတို့သာသနာတော်မှာနတ်စွာဘုရားကအနာဂတိရေဝငါဘုရားရဲ့မမတတ်ထုတာတဲ့နေငါဘုရားရဲ့သာသနာတော်မှာနောင်နာကကာလမှာအဲ့ဒီလိုကြီးဖြစ်လာလိမ့်မယ်လို့မြတ်စွာဘုရားဟောပါတယ်ဆိုတဲ့အကြောင်းကိုခေါင်းကြီးတို့ကောသလမင်းကြီးကိုအဲ့ဒါပြန်ဖြေတယ်ကောသလမင်းကြီးကလည်းကတိကတဒီအိမ်မက်ကမဖြစ်အောင်ပဲသေးတယ်ဒီလိုအိမ်မက်တော်သေးတယ်ပေါ့နော်ဟဲ့သူကဒီအိမ်မက်တော်တို့ဓမ္မဂရိကရေပဲထိတာတာပေါ့
ဲရှိပါသေးတော့မရေးစားရေးစေတနာတော်ရှိတဲ့အတိုင်းကတော့ဓမ္မဂတိကမကလို့ဘာဖြစ်ဖြစ်သူအမှန်တိုင်းကိုဟောရမှာဟုတ်တယ်မဟုတ်လားတဲ့အဲ့တော့ဘုန်းကြီးအမှန်တိုင်းလည်းပြောပြရတယ်တကယ်လက်တွေ့ဘုန်းကြီးတို့ဖြစ်ပြနေတဲ့အဖြစ်အပျက်တွေကိုလည်းပြောပြပါတယ်အဲ့ဒါကဓမ္မတွေကိုယ့်ကိုသစ္စာဝေဖန်ဆုံးဖြတ်ပြီးတော့ပဲအဲ့ဒါမြတ်စွာဘုရားကကြီးညိုကြပါတော့လို့ဘုန်းကြီးပြောရင်းနဲ့ကိုင်းဆိုလိုက်စမ်းမှာမွေးထုံနံကျုစံတကူသိမ့်တံပုံရည်နဲ့လဲသုံးဆွဲစားပြန်ပုံရည်နဲ့လဲသုံးဆွဲစားပြန်အဲ့လိစီများတရားဖို့တံအဲ့လိစီများတရားဖို့တံငွေနဲ့လဲအမြဲဟောမိမှန်ငွေနဲ့လဲအမြဲဟောမိမှန်ဝေထုံဏကျုစံတကူသိမ့်တံပုံရည်နဲ့လဲသုံးဆွဲစားပြန်အလိစီများတရားဖို့တံငွေနေလဲအမြဲဟောမိမှန်သုက္ကာကာလရောက်ရာချိန်ခါတရားဓမ္မဟောပြဆရာငွေများရာနောက်သူလျှောက်လိုက်မှာမြတ်ဖယားဖြစ်ကြလေတော့တာသုက္ကကာလရောက်ရာချိန်ခါတရားဓမ္မဟောပြဆရာဝေမြာရာနောက်သူလျှောက်လိုက်မှာမြတ်ဖယားဖြစ်ကြလေတော့တာဒွါဒသမံကတိမဟာရာဇာမဟာရာဇာမြတ်သောမင်းကြီးဒွါဒသမံ32ခုမြောက်သောအိမ်မက်ကိုကတိငါဘုရားကိုလျှောက်ပါတော့ဘုန်းတော်ဆောင်မသင်္ကန်းသဘိညုဘုရားရှင်ကိုယ်တော်မြတ်ကမြတ်သောမင်းကြီးတဲ့32ခုမြောက်သောအိမ်မက်ကိုသင်ပလို့မြင်မဲ့တယ်လဲဗန္နိတုဿလံဘူးနိဥဒေကေတိတံတဏိအတ္တတံဣမတံကောဝိပါကောဗန္နိဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတုဿလာဘူးဤအချီအနီးသောဘူတောင်းတို့သည်ဥဒကေရေ၌တိတံတဏိနိမြုပ်ကုန်၏ဣတိဤသောဘယံဘုရားတပည့်တော်သည်အတ္တတံမြင်မဲ့ပါတဲ့ဘုရားလိုအဝေါ်စွန်းရွှေနေတော်ကြံအောင်ကောင်းစွာမသွေလျောင်းထားလိုက်ပါပေတော့တည်ဆိုလိုက်ပါဘူတော်ရေပါနစ်မြုပ်တာသေချာမြင်ရပါဘူတော်ရေမှာနိမြုတ်တာသေချာမြင်ရပါဘူတော်ရေမှာနိမြုတ်တာသေချာမြင်ရပါဆိုကြည့်ပါအဲဘူတောင်းဆိုတာဘိန်းတို့ပြေးတိုက်ဒီကနေ့ခေတ္တတော်တော်ရှားသွားပါပြီရှေ့ကတော်ရတေသတွေမှာဘိန်းတို့ဘူဒီတွေပါတယ်အဲ့ဒီဘူဒီကြီးကိုတဲကအစီတွေထုံးထုံးပြီးတော့အဲ့ဒီဘူဒီကြီးကိုအချောင်းလန်းချောင်းလန်းပြီးတဲ့အခါကျတော့အဲ့ဒါကိုကျိုးတွေပါတယ်နဲ့ပတ်ပတ်ပြီးတော့ရှေ့တုန်းကတော့အဲ့ဒီလိုဘူဒီကိုရခတ်တဲ့အသုံးဆောင်ပစ္စည်းတစ်ခုအနေနဲ့သုံးကြတယ်အလွန်ပေါ့ပန်းသောပစ္စည်းတစ်ခုပါပဲဒီတဲကိုဖိပြီးတော့ခြားရမှသာလေရေကအဲ့ဒီဘူဒီထိတ်ကဖွင့်ထားတဲ့အပေါက်ကနေတစိတ်နဲ့အဲ့ဒီလိုဝင်ရတာအခုကောသလမင်းတရားမြင်မဲ့တဲ့32ခုမြောက်အိမ်မက်မှာဒုษလာဘူနိအချီအနီးသောဘူတော်တို့သည်တဲ့ဘူတော်ထဲမှာဘာမှမရှိဘူးတဲ့
ဘာမှမရှိတဲ့ဘူတောင်းဆိုတော့ရေပေါ်မှာပေါ်ပြီးတော့ဘောလုံးပေါ်ပြီးတော့နေရမှာဒါပေမဲ့လို့အဲ့ဒီဒုစ္စာလာဘူးနေချင်းနေတော့ဘူတောင်းတို့သည်ဥဒကေရေ၌တိတံတာနေနေမြုပ်ကုန်ဣတိသို့အတ္တတံမြင်မဲ့ပါရမီစွာဖယံဣမတကောဝိပါကောဟောစီအိမ်မဲ့ရဲ့အကျိုးကားကဘလို့ပါလဲမြတ်စွာဘုရားဘူတော်နေရာရေပေါ်မှာဘောလုံးဘောလုံးနဲ့ပေါ်ပြီးတော့အထဲမှာပစ္စည်းတစ်ခုရှိလို့မြုပ်သွားတယ်ဆိုလဲထားအဲ့ဒီဘူတော်ထဲမှာဘာမှမရှိပဲနဲ့လေးလံသောပစ္စည်းဝတ္ထုတစ်ခုဘာမှမပါပဲနဲ့အဲ့ဒီဘူတော်နေဟာရေပေါ်မှာဘောလုံးဘောလုံးနဲ့ပေါ်ပြီးတော့သွားနေရေထဲမှာနှိမ့်မြုပ်ပြီးတော့သွားပါတယ်များစွာဘုရားဥဒေကြီးရေ၌တည်တန်တန်တန်နှိမ့်မြုပ်ကုန်၏ရေထဲမှာနှိမ့်မြုပ်သွားပါတယ်များစွာဘုရားအဲ့ဒီလိုဘုရားရှင်ကိုယ်တော်များကိုလျှောက်ထားတော့မှဘုရားရှင်ကိုယ်တော်များကဣမသပိအနာဂတိအဒ္ဓမ္မိကရာဇကာလေလောကေဝိပတိဝတ္တယံတေယေဝဝိမာဘောဘဝိတတိမဟာရာဇမြတ်သောမင်းကြီးဣမတပိဟောဒီအိမ်မဲဟာအနာဂတိနောင်နာဂခါကာလသမယမှာအဓမ္မိကရာဇကာလေတရားမဆောင်သောအဓမ္မိကရာဇကာလေမင်းတင်တရားဆယ်ပါးတို့နဲ့မငြင်းညွတ်သောမင်းတို့ရဲ့လက်ထက်မှာလောကီလူသားတွေကဝိပရိဝတ္တယံတည်းလူတွေကိုကျင့်တရားပြည့်တဲ့အခါမှာဝိပါကောဘဝိသတိဟောဒီအိမ်မက်ဟာတင်းတင်းရှားရှားဖြစ်လိမ့်မယ်တရာဟိရာဇာနောဇန္တိတမ္မာနန္ဒကုလဗုဒ္ဓနာယတ္တံနတ္တသန္တိအကုလီနာနံဧဝဒသန္တိတရာဟိထုမင်းနေတရားမဆောင်သောအခါတိုင်းလူပြည်သားနေတရားပြတ်တဲ့အခါမှာသာသာနောတရားမဆောင်ကုန်သောမင်းတို့သည်ဇန္တိတာမဏန္နအမျိုးဇဏ်ဖြင့်ပြည့်စုံကုန်သောကုလဗုဒ္ဓံအမျိုးကောင်းသားတို့အားယတံစီစိတ်ဥစ္စာအာဏာပါဝါဝနတ္တသန္တိမပေကုန်တံအကုလိနန္နယောအမျိုးယုံညာတဲ့လူတွေကိုသာလည်းဓာတ်သန္တိပေးကြပေလိမ့်မယ်မင်းတို့မင်းတို့တရားတဲ့မင်းကြီးတိုက်သူပိသားတွေကိုကျင့်တရားတွေပြတဲ့ခေတ်ကာလရောက်လာပြီဆိုလို့ရှိရင်တိုင်းပြည်အုပ်ချုပ်မင်းလို့တဲ့ရှင်ဘုရင်များဟာဇာတိတမ္မာနန္ဒအမျိုးဇတ်နဲ့ပြည့်စုံတော့မျိုးကောင်းဆွေကောင်းဆက်ကောင်းဇာတိဆိုတာကဖြစ်ရာဌာနအမျိုးကောင်းတဲ့ပုဂ္ဂိုလ်တွေကိုစီစိန်အာနာပါဝဒါကိုမပေးတော့ဘဲနဲ့အမျိုးညံ့တဲ့ပုဂ္ဂိုလ်တွေကိုမျိုးယုံညံ့တဲ့ပုဂ္ဂိုလ်တွေကိုသာလဲစီစိန်အာနာပါဝတွေကိုပေးလိုက်မယ်လေရှင်ဣတ္တရဘဝိတံဣတ္တရေတလိတာအဲ့ဒီလိုအမျိုးယုံညာတဲ့လူတွေကိုမင်းငါမြောင်စားတော့ပြေသားရေးပါဖြစ်လာတော့ဆိုလို့ရှိရင်အဆိုးရလာတယ်အမျိုးများတဲ့ပုဂ္ဂိုလ်တွေဣတ္တရေတလိတာတဲ့ဘိဖေခန္ဓာရတဲ့အမျိုးများသောပုဂ္ဂိုလ်တွေဟာတော့ဆင်းရဲလာတယ်ရာဇသံမှုခေပြီရာဇတော်ရပြီအမေဇာသံမှုခေပြီဝိနည်းစရာထာနေပြီတုံးစာလဘုတတိတနာအကုလိနန္ဒရေဝကထာဩတိဒိဋ္ဌဝါထိတာဝိယနှိစ္ဆလသုပ္ပါဒိဋ္ဌိတာဘဝိတတိအဲ့ဒီလိုအမျိုးညံ့တဲ့ပုဂ္ဂိုလ်တွေတိုင်းပြည်မှာနေရာရလာပြီအစိုးရလာပြီဆိုလို့ရှိရင်ရာဇတံမှုခေပြီမင်းရဲ့ရှေ့မှာတော့၎င်းဝါမင်းပွဲစိုးပွဲနိုင်တော့၎င်းရာဇတော်ရေပြီမင်းအိမ်တကားတို့နိုင်တော့၎င်းအမေသာသမုခေပြီအမတ်တို့၏ဘွဲ့တပင်၌၎င်းဝိနည်းစရာထာနေပြီတရားဆုံးပြရာတရားယုံတုံ၌၎င်းတုံ့ဆာလာဘုဒ္ဓတိသာနာအချင်းဤဘူတော်နှင့်တူကုန်သောအကုလိနန္ဒရေဝအမျိုးယုတ်ကုန်သောသူတို့၏ကထာစကားသီတာလျင်ဩတိဒိဋ္ဌဝါနှင့်၍ထိတံဝိယဒီတိတကဲ့သို့နိစ္စလမတုံမဲ့လို့သုဗ္ဗံဒိဋ္ဌိတာကောင်းစွာတည်တည်တံလင်ဘဝိတ္တိဖြစ်ပေလိမ့်မယ်လို့ဘဂဝါဘုရားကြောင့်သူအောင်းလန်းတို့ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကအဝါစာကောင်းစွာမဲ့တွေ့ဖြစ်ကြတော်မူလိုက်ပါပေသတည်း
အမျိုးမြတ်တဲ့ပုဂ္ဂိုလ်တွေနေရာဌာနတွေမရရာထူးစိစိဘုံစိအာနာပါဝါတွေမရဘဲနဲ့အမျိုးညံ့တဲ့ပုဂ္ဂိုလ်တွေဒါလည်းစိစိအာနာပါဝါရာထူးဘုံစိတွေရပြီးတော့မင်းရဲ့ရှေ့မှာပဲဖြစ်ဖြစ်မင်းပွဲစိုးပွဲတွေမှာပဲဖြစ်ဖြစ်ဝိနည်းစရာဌာနေပြီးတရားဆုံးပြတဲ့တရားယုံတော်တို့မှာပဲဖြစ်ဖြစ်တဲ့အဲ့ဒီပုဂ္ဂိုလ်တွေရဲ့ကထာစကားတည်တာလေဩတိဒိဋ္ဌဝါနေ၍ထိတဝိယတိတကဲ့သို့သူတို့ပြောတဲ့စကားဟာတရားဝင်ဖြစ်တယ်လေးလေးနက်နက်လူတွေကခိုင်ဝင်ကြရလိမ့်မယ်မင်းဆိုရာဇာဘွဲအမတ်တွေတွေ့ဆုံတဲ့ဘွဲတရားဆုံးပြရဌာနတွေမှာပညာရှိမျိုးကောင်းသားတွေရဲ့စကားတွေဟာအယံဝင်တော့ပဲနဲ့အမျိုးရုပ်တဲ့ပညာမဲ့တဲ့လူတွေရဲ့စကားတည်တာလေအရာရောက်အသုံးဝင်စိမတည်ခြင်းကိုခံရလိမ့်မယ်တဲ့ဘူးတောင်းတွေရေမှနစ်တဲ့ဆိုတာနဲ့အတူတူပဲအဲ့ဒါနေရာဌာနတစ်ခုခုမှာဘယ်လိုနေရာဌာနမျိုးမှမဆိုသေးတဲ့အဲ့ဒီတရားမဆောင်တဲ့မင်းနေရဲ့လက်ထက်တိုင်းသူပြည်သားတွေတရားပြတ်တဲ့ခက်မှာပညာမဲတဲ့ပုဂ္ဂိုလ်တွေကခြေတန်းကိုတက်လာပြီးတော့သူတို့ပြောတဲ့စကားဒီတာလင်းအမှန်ပဲလို့အလုံးမဝိုင်းပြီးတော့ယူရလိမ့်မယ်တဲ့ဒီတော့ဘုရားရှင်ကိုတော်မြတ်ကဒီအိမ်မက်ကိုဘုန်းကြီးတို့သာသနာတော်အတွက်ပါဘုရားရှင်ကိုယ်တော်မြတ်ကဆက်ပြီးတော့ပြောတယ်။နောက်အနာဂတ်ကာလဘုန်းကြီးတို့သာသနာတော်မှာဒါကလူလောကပြောပြီးပြီ။သာသနာတော်မှာကောဘာဖြစ်လာမလို့ဆိုလို့ရှိရင်တန်ခတန်တိပါတိတုတန်ဃာတော်တို့ရဲ့စီဝေဘွဲ၌၎င်းတန်ဃာကာမကဏကမ္မာထာနေသူစေဝတန်ဃာတို့၏ကံကြီးကံငယ်ကိုဆောင်ရွက်ရတို့၌၎င်းပဏ္ဍာစီဝရပဏိဝေနာတိဝိနိသယဌာနေသုသသဘိသင်္ဃနုဘဝေဘာယဝိနိတယသုံးပယဌာနတို့၌၎င်းဒုတိလနံပါပပုဂ္ဂလနံယေဝကထာနိယနိကဘဝေတတိဒုတိလနံတိလမရှိကုန်သောပါပပုဂ္ဂလနံယေဝယဟံယုတ်တေသံဃာသီတာလျံနိယနိကဘဝေတတိသူတို့ပြောတဲ့စကားတွေဟာတင့်တယ်တယ်သူတို့ပြောတဲ့စကားတွေသာလေအတိမပြီးွားတော့ပဲဒီတစ္ဆနှခုမြောက်တော့အိမ်မဲမှာဘုရားရှင်ကိုယ်တော်မြတ်ကလောကသာသနာနှစ်ဖြာကိုဘုရားဟောသွားတယ်ဘုရားတာလောကနဲ့သာသနာလောကမှာလည်းပဲဇီဝဝေဒီမှာပဲဖြစ်ဖြစ်ခန္ဓာတွေမှာပဲဖြစ်ဖြစ်မြင်ပွဲဆိုဝေဒီမှာပဲဖြစ်ဖြစ်ပညာရှိတွေရဲ့ဇာတာဟာအရာမရောက်တော့ဘဲနဲ့ပညာမဲတဲ့ပုဂ္ဂိုလ်တွေရဲ့အမျိုးယုတ်တဲ့ပုဂ္ဂိုလ်တွေရဲ့ဇာတာတိတာနဲ့အကုန်လုံးအတည်ယူပြီးတော့အလုံးသဏ္ဍတုသဘောတုဆုံးမြတ်ချက်ချလိုက်မယ်။အဲဒီလိုပဲဘုန်းကြီးတို့သာသနာမှာလည်းပဲတန်ခတန်တိပါတိတုပြီးတန်ဃာတော်တို့ရဲ့အစည်းအဝေးတဲ့အဲဒီတန်ဃာတော်တို့ရဲ့အစည်းအဝေးမှာလည်းပဲပါပဒုတ်သီလနံပါပပုဂ္ဂလနံယေဝသီလမရှိတဲ့ပုဂ္ဂိုလ်တွေရှေ့တန်းတက်လာလိမ့်မယ်တဲ့ဒီတော့ပရိသတ်ကဒီနေရာမှာပြောစရာရှိတယ်။သီလမရှိဘဲနဲ့မဖြစ်လို့ရှင်ပြလို့တန်ခါစီဝေဝဲမှာ။အဲ့ဒီပုဂ္ဂိုလ်တွေရှေ့တန်းတက်လာတာတုံးဆိုလို့ရှိရင်အဲ့ဒီဒုသီလလို့ခေါ်တဲ့ပါပပုဂ္ဂိုလ်တွေပါပယဟန်တွေကပရိသတ်ရဲ့မင်းနေစိုးတွေနဲ့အကျွမ်းတဝင်ရှိကြတယ်။အဲ့တော့မင်းစိုးတွေနဲ့အကျွမ်းတဝင်ရှိတဲ့အတွက်ကြောင့်မို့လို့သူတို့ကအဲ့ဒီနောက်ကဘက်ကောင်ကောင်းတဲ့အတွက်ကြောင့်မို့လို့တန်ခါစီဝေဘုံမှာသွားခြင်းသွားခြင်းနဲ့ထပ်ထပြီးလို့သူတို့ကဟာဟိုကိုယ်တော်ကြီးတာနေသားမှာကိုတော်တို့တာနေသားမှာတောင်းကြီးတဲ့အတိုင်းပြောလို့ပဲရှင်မလဲခေကာလအချိန်လေးကဘယ်လိုရှိတာဆိုပြီးတော့ဘုန်းကြီးတို့အဲ့ဒါသံဃာစီဝေးပွဲတွေမှာနောင်အနာဂတ်သာသနာတော်ရောက်လာလို့ရှိရင်ဒုတိလနံပါပပုဂ္ဂလနံယေဝကထနေယနိကဘဝေတတိသီလမရှိဘူးကိုချင်းတရားမကောင်းဘူးယုံပါတယ်ဒါပေမဲ့လို့မင်းပိုင်းစိုးပိုင်းနဲ့ကြွားဝင်ရင်းနှီးတဲ့အဲ့ဒီလိုယဟန်တွေရဲ့စကားဒီသားလေးပြောတိုင်းတင့်တယ်တဲ့အရာရောက်ပေလိမ့်မယ်လို့ဘုရားရှင်ကိုယ်တော်မြတ်ကပရိသတ်ရေအဲ့ဒီမှာပြောပါလေနာလိစီဘိက္ခုနံတိဧဝံသဗ္ဗရာပိတုဿာလာဘူးသီတနာကာလောဝိယမဝိတတိတိလာကိုရှင်းမြန်းလို့ကုန်တဲ့ယဟန်နေရဲ့စကားကတော့အရာမရောက်ပေဖယ်တာအသုံးမဝင်မှုဖြစ်ပေလိမ့်မယ်တုဿာလာဘူးနိသီတနာကာလောဝိယဘာမှမရှိတဲ့ဘူတော်နေဟာရေပေါ်မှာပေါ်ရမယ်ဘူတော်နေရရေထဲကိုနစ်မြုပ်ပြီးတော့သွားကြတယ်လို့ပဲသူတို့စကားသီးတာလည်းအရာရောက်အောင်မြင်နိုင်မယ်လို့ဘုရားရှင်ကိုတော်မြတ်ကပရိသတ်ရဲ့အဲ့ဒီမှာနာမ12ခုမြောက်အိမ်မက်ကိုဖြစ်ပေးပါတယ်တဲ့
အဲ့ဒီအိမ်မဲကအလုံးပေါင်းလိုက်လို့ရှိရင်တရားမဆောင်တော့မင်းတို့ရဲ့လက်ထက်ဒါသာဓမ္မသင်္ဃဟတရားမညီညွတ်တော့မင်းတို့ရဲ့လက်ထက်လူထေကိုချစ်တရားပြတ်တော့ခေတ်ကာလရောက်ရင်အမျိုးညံ့တော့ပညာမဲ့တော့ပုဂ္ဂိုလ်တွေကရှေ့တန်းကိုတက်လာပြီးတော့သူတို့ရဲ့စကားဒီတာလည်းအတီးပြုတ်လိမ့်မယ်သူတို့စကားဒီတာလည်းအောင်မြင်လိမ့်မယ်သူတို့စကားဒီတာလည်းမင်းပေါ့စိုးပေါ့ရောက်လိမ့်မယ်ဒုနိဒုသာပဲဘုန်းကြီးတို့ရဲ့အနာဂတ်သာသနာမှာလည်းပဲတန်ဃာတို့ရဲ့ဇီဝေဝဲတွေကျင်းပတဲ့နေရာမှာပဲဖြစ်ဖြစ်ဝိနည်းစရာဝိနည်းဆုံးပြတဲ့နေရာမှာပဲဖြစ်ဖြစ်မင်းပိုင်စိုးပိုင်နဲ့အကျွမ်းဝင်သောပုဂ္ဂိုလ်အဲဒီလိုယဟန်မျိုးရဲ့စကားဒီတာလည်းအောင်မြင်ပြီးတော့တကယ်ကိုကျင့်တရားသီလတိတ်ခါနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆရာတော်ကြီးတွေရဲ့စကားတွေဟာပေးဖယ်ထားပြီးတော့အဲ့ဒီသတော်ကြီးတွေကတောက်ကနေရတဲ့ခေတ္တလာမျိုးကိုရောက်လိမ့်မယ်လို့ရရှင်ကိုရမင်းသည်အဲ့ဒီမှာအဖြစ်ပေးပါတယ်ကျဲဆိုကြည့်ပါတန်ကြီးမပေါင်ဘူးတော်ဘူးအောင်ရေတွင်စုံစုံနှိမ့်မြုပ်လုံးစုံပညာရှိများစကားအုံတုံပြောသမျှလောကမသုံးကုန်တန်ကြေမပေါ့ဘူးတော်ဘူးအောင်ရေတွင်စုံစုံနှိမ့်မြုပ်လုံးစုံပညာရှိများစကားအုံတုံပြောသမျှလောကမသုံးကုန်အေးတန်နေကြီးတွေမပါပဲနဲ့ပြုလုပ်ထားတဲ့ဟောဒီဘူတော်နေဟာဘူဒီခွန်နေနဲ့မယုံကြီးခွန်နေနဲ့ပြုလုပ်ထားတဲ့အဲ့ဒီဟာတွေကရေပေါ်ပေါ်ရမှာမပေါ်ပဲနဲ့ဘာဖြစ်လို့နှိမ့်မြုပ်သွားတာတော့ဆိုလို့ရှိရင်အဲ့ဒီအိမ်မဲရဲ့အဖြစ်ကိုဘုရားကဒီမှာဖြေပြီးပညာရှိတွေရဲ့စကားကိုလောကမသုံးတော့ပဲနဲ့ပညာမဲတဲ့ပုဂ္ဂိုလ်တွေရဲ့စကားသိတာနဲ့ရှင်းတန်းရောက်မယ်ကဲဆိုပါသုက္ကကာလရောက်ရချင်းခါပညာဓမ္မနောင်နာနေပါသူတို့စကားအလကားဆိုမာမြတ်ဖယားဖြေကြားနေတော်ရာသုက္ကကာလရောက်ရာချိန်ခါပညာဓမ္မနောင်နာနေပါသူတို့စကားအလကားဆိုမာမြတ်ဖယားဖြေကြားလေတော်ရာအဘိဓိနမတ္တ၁၂ရဲ့အိမ်မက်ကလောကပါဒနာနှစ်ခုကိုဟောသွားတာဘာနဲ့ဘာနဲ့ဟောသွားတာလဲလောကမှာဖြစ်မဲ့အကြောင်းနဲ့သာသနာမှာဖြစ်မဲ့အကြောင်းနဲ့အဲ့ဒါလည်းပဲပြောမယ်ဆိုရင်တော့အများကြီးပေါ့ပြေသက်ကြီးအဲ့ဒါသံဃာစီဝေဘွဲတွေမှာလည်းပဲအဲ့ဒါတွေဟာမကြမကြဖြစ်ပါတယ်မိမိဆိုပိုင်းနဲ့အကြောင်းဝင်တဲ့ပုဂ္ဂိုလ်တွေဟာဟာတခါတည်းရှေ့တန်းကနေထွက်ပြီးတော့နေရာတွေရပြီးတော့မိမိဆိုပိုင်းနဲ့အကြောင်းဝင်ဆက်ဆံရေးမရှိတဲ့ပုဂ္ဂိုလ်တွေဆရာတော်ကြီးတွေကတော့ဟိုနောင်နာနောင်နာမှာနေနေပြီးတော့ဒီလိုပဲနေခဲ့ရတာတွေကလည်းရှိတယ်ဆိုတဲ့အကြောင်းကိုအဲ့ဒီမှာမြတ်စွာဘုရားကဖြစ်ပါမယ်ဆိုတဲ့အကြောင်းကိုဘုရားရှင်ကိုရောမြတ်ကသောတလအိမ်မက်မှာတသက်နှစ်ခုမြောက်မှာခေါ်ပြီးပြီတဲ့ဒီတော့တသက်နှစ်ခုပြီးတော့ပြေးသားရင်နောက်တစ်ခုကပဲသွားမလဲတသက်သုံးခုမြောက်အိမ်မက်ဘယ်နှစ်ခုအိမ်မက်လဲဒေရသမံကတိမဟာရာဇမဟာရာဇာမြတ်သောမင်းကြီးဒေရသမံတသက်သုံးခုမြောက်သောအိမ်မက်ကိုကတိပြောကြပါတော့လို့ဘုရားဘုန်းတော်ကျောင်းသူအောင်လာသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝါစာကောင်းစွာမဲ့တွေ့မိန်ကြားတော်မူလိုက်ပါပေသတည်းမြတ်တော်မင်းကြီးတဲ့၁၃ခုမြောက်အိမ်မက်ကိုငါဘုရားကိုပြောပါဒီတော်မှာကောသလမင်းတရားကဗန္ဒီမဟာတမဟာတာကုဏ္ဏဂရပမာကာဏသီလနာဝဝိယဥဒကေပလဝမန္တအတ္တံအနိဗ္ဗုဏ္ဏောကြည်တော်မူသောမြတ်စွာဘုရားမဟာတမဟာတာကြီးကုန်အလွန်ကြီးကုန်သောကုဏ္ဏဂရပမာနာစွလင်မွန်ချွန်ထွတ်တန်ရသောအိမ်ပမာနာကျောင်းပမာနာရှိသော
ကနန်းသီလကြောက်ဖြာကြီးတို့သည်နာဝဝိယလေကြီးတစ်စင်းကဲ့သို့ဥဒေကေရင်၌ပလဝမန္နဘောလောပေါ်နေသည်တို့ကိုအတ္တသံဖယားတပိတော်မြင်မဲ့ပါတယ်မြတ်စွာဘုရားလိုအဝစာကောင်းစွာမဲ့တွေ့ရှင်တော်ကြားအောင်လျောက်ထားလိုက်ပါပေတော်သတည်းဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတဲ့13ခုမြောက်အိမ်မဲ့ကတော့အိမ်လုံးကျောင်းလုံးမကကုဒ္ဒကာရပမာဏဆုလိမွန်ချုံအထွတ်တင်တော့ပုံဆောင်လေးပြတ်တတ်တယ်နဲ့เจ้าญีไอ้ญีไอ้นี่หลอกจี้เจค้านน่ะแหละไอ้ญีเจ้าญีหลอกชี้แหละจอกผาญีดิเดปริยัตบาญีดิเดแหละกนะศีลาจอกผาญีดินาวาวิยะเหลจีตะซินแก่โตอุตติเกเยไนปลวะมานาบอลอปอณีติโหอัตตะตะเมแม่ปาเนพะยาအလုံးတရားကြီးမားသောအိမ်လုံးကြောင်းလုံးမကကြီးမားတဲ့တောက်ပြာကြီးတွေကရေပေါ်မှာဘောလုံးဘောလုံးနဲ့ပေါ်ပြီးတော့သွားနေတာကိုတပည့်တော်မြင်မဲ့ပါတယ်မြတ်စွာဘုရားဒီအိမ်မက်ကလည်းအတဲ့လားပြောင်းမြန်လားကြောက်ပြာတို့ကြောက်တုံးတို့ကြောက်ခဲတို့မြည်တီမှပြေးတိုက်ဒီဘောပေါ်ရိုးထုံးစံရှိသလားအေးဒီဘောပေါ်ရိုးထုံးစံမရှိဘူးအဲ့ဒီလိုရေပေါ်ပေါ်တဲ့ဆိုတာထူးဆန်းအောဝဲရတခုပဲဟုတ်တယ်မလားအဲဒီတော့လွန်ခဲ့တဲ့10နှစ်လောက်ကတော့ငါဟိုးပုပ်ပါရုံကြောင်းပါလေအုတ်ခဲရေပေါ်တယ်အုတ်ခဲရေပေါ်တယ်ဆိုပြီးတော့ဘုန်းကြီးတို့ပြေးတာမကြားလိုက်ဘူးလားအေးသွားတဲ့ပုဂ္ဂိုလ်တွေလည်းသွားတယ်ဘုန်းကြီးတို့လည်းသွားကြည့်တယ်ပြေးတိုက်အုတ်ခဲရေပေါ်တယ်လေအုတ်ခဲပါပေါ်တယ်လေကောသလအိမ်မက်ကတော့ကြောက်ကြကြီးရေပေါ်တာတဲ့ကြောက်ကြကြီးပါပေါ်တာတဲ့ကြောက်ကြကြီးရေပေါ်ပေါ်နေတာကိုတွေ့ရတယ်မြတ်စွာဘုရားနာဝဝိယလေကြီးတစ်စင်းကဲ့သို့ဥဒေကေရေ၌ဘလဝမာနာဘောလုံးပေါ်နေသည်ကိုအတ္တတမြင်မဲ့ပါတယ်မြတ်စွာဘုရားဣမတာကောဝိမာကောဟောဒီအိမ်မဲ့ရဲ့အကျိုးအားလည်းပဲဘလို့ပါလဲမြတ်စွာဘုရားလိုအဝောဇရှင်တော်ကြားအောင်လျောက်ထားလိုက်ပါပေတော့တည်းဆိုလိုက်ပါကြည်လီလှသွားကြောက်ပြာဟာရေမာပေါ်နေတာဒီလေလာစွာကြောက်ပြာဟာရေမာပေါ်နေတာဒီလေလာစွာကြောက်ပြာဟာရေမာပေါ်နေတာဆိုလိုက်ပါကဲကြောက်ပြာကြီးဒီဘောပေါ်နေတာကိုမြတ်စွာဘုရားတပည့်တော်ကိုအပြေပေးပါဦးဒီတော်မှာဘုရားရှင်ကိုရောမြတ်ကဣမသာပိတာတိတေယေဝကာလေဝိမာကောမဝိတ္တိမဟာသတ္တမြတ်တော်မင်းကြီးတဲ့ဣမသာပိဟောဒီအိမ်မက်ဟာလည်းပဲတာတိတေယေဝကာလေပထမနမဆက်နှစ်ညီမဲ့တဲ့အိမ်မက်လိုပါပဲတဲ့အဇမိကရာဇကာလီမင်းနေတရားမဆောင်သောနဲ့ထက်လူတွေတရားပြတ်သောခေတ်ကာလအချိန်ခါရောက်လို့ရှိရင်တဒါဟိအဇမိကရာဇာနောအကုလိနာနာယတန္တတန္တိတရားမဆောင်တဲ့မင်းနေလက်တဲ့အမျိုးညာပညာမတတ်တဲ့လူတွေကိုမြောက်စားကြလမ်းမယ်တိဣတရဘဝေတန္တိအဲ့ဒီလူတွေရှေတန်းရောက်လို့အာနာပါဝရိယကုလိနာဒုက္ကတအမျိုးများပညာတတ်တဲ့လူတွေဘေးဘက်တာခံရလိမ့်မယ်တေတုနာကေစီဂါရဝံကရိတံဒီတေတုတို့အမျိုးများပညာတတ်တဲ့လူတွေကိုကေစီတစုံတယောက်ကုန်းတော့သူတို့ဒီဂါရဝံယုတ်တိလေးစားခြင်းကိုနာကရိတံဒီမပြုကုန်လတံဣတရေတုယေဝကရိတံဒီအမျိုးညံ့ပညာမတတ်တဲ့လူတွေကိုသာလဲယုတ်တိလေးစားကြပြီလိမ့်မယ်ဒီနေရာမှာဒုတိယအိမ်မက်က33ခုမြောက်အိမ်မက်ကဘာထူးခြားလာတော့ဆိုတော့ပြေးတိုက်တေတုနာကေစီဂါရဝံကရိတံတိဂါရဝံယုတ်တိလေးစားခြင်းကိုလေပညာတတ်တဲ့ပုဂ္ဂိုလ်တွေပညာရှိတဲ့ပုဂ္ဂိုလ်တွေကိုယုတ်တိလေးစားမှုမပြုတော့ဘဲနဲ့
ပညာမဲတဲ့ပုဂ္ဂိုလ်တွေအမျိုးညံ့တဲ့ပုဂ္ဂိုလ်တွေကိုတောင်းရွသေးလေးစားကြလိမ့်မယ်တဲ့။ဘာဖြစ်လို့သူတို့ကိုရွသေးလေးစားနေကြတာတုံးဆိုစိတ်ထဲကပန်လို့တော့မဟုတ်ဘူးမြေသားကြီးရွသေးလေးစားတဲ့လူတွေကလည်းပဲသူတို့ကမင်းပိုင်းစိုးပိုင်းနဲ့အကျွမ်းဝင်လို့မင်းနဲ့စိုးနဲ့ရင်းရင်းနှီးနှီးနေလို့အရေးကြောင်ရှိတဲ့အခါမှာသူတို့ကိုအယူသိပေးတာသူတို့ကိုချစ်ကပ်တာသူတို့နဲ့ပေါင်းတင်ထားလို့ရှိရေးကြောင်ရှိတဲ့အခါမှာမင်းပိုင်းစိုးပိုင်းနဲ့ကြောင်းဝင်တဲ့ပုဂ္ဂိုလ်ရှိကိုကိုကသွားရင်အာဒီလူကငါ့ကိုဟိုလုံးကအယူသိပေးထားတယ်ဒီလူကငါ့ကိုနေရာပေးထားတယ်ဆက်ရှိသည့်အားဖြင့်အဲဒီလိုယေရှုကိုပြန်ထောက်ပြီးတော့ကိုယ်မှခက်ခဲရှိတဲ့အခါမှာအဲဒီလိုမင်းပိုင်းစိုးပိုင်းနဲ့ကြောင်းဝင်တဲ့ပုဂ္ဂိုလ်များကိုချစ်ကပ်လို့ရှိရင်မင်းကိစ္စသို့ကိစ္စနဲ့ပတ်သက်တဲ့ကိစ္စကြီးငယ်မှန်သမျှတွေကိုသူတို့ကကူညီပေးလိမ့်မယ်တဲ့ရာဇတံမှုခေဝအာမိဇတံမှုခေဝရာဇတံမှုခေဝအာမိဇတံမှုခေဝဝိနေသယာဌာနေဝဝိနေသယာကုသလနံကနသီလတတိတနံကုလဗုဒ္ဓနံကထာနဩဃခိတဝါပတိတ္တိတတိရာဇသမုခေကမင်းရဲ့ရှင်းပေါက်မှာတော့လည်းအမေသာသမုခေကအမတ်မင်းများရဲ့စီဝေယံတရားဆုံးမရာဌာနတွေမှာ၎င်းကဏသီလတတိသာနာကြောက်ပြားကြီးနဲ့တူကုန်သောပညာရှိအမတ်မင်းကြီးတွေရဲ့စကားဟာအယံမရောက်တော့ဘူးတဲ့တေတုကထင်းတေတုဂိမ့်ဣမိကထင်းတီတီဣတရေပလိဟာသမေဝကရိတန္တိတေသူတို့ပညာရှိတဲ့ပုဂ္ဂိုလ်တွေမင်းပွဲဆိုပဲစီဝေဝယ်တွေမှာကထင်တေသူစကားဝင်၍ပြောဆိုအကြံဉာဏ်တွေကိုပေးကြတဲ့အခါမှာဂိမ့်တိမေကထင်တီတီဘာတွေကိုလာပြောနေတာလဲ။ဟောပညာရှိအမကြီးတွေပညာရှိယဟန်တော်တွေဒီလရှိတဲ့ပုဂ္ဂိုလ်တွေဒါသာသနာလောကဒီမှာလည်းပဲလောကသာသနာတစ်ဖြာလုံးကိုမြတ်စွာဘုရားကပြောတဲ့တန်ခတန်တိပါတေသူတန်ခါတို့ရဲ့စီဝေဝယ်တွေမှာပဲဖြစ်ဖြစ်လောကလူတွေစီဝေဝယ်တွေမှာပဲဖြစ်ဖြစ်မင်းပွဲဆိုးပွဲတွေမှာပဲဖြစ်ဖြစ်ဝိနည်းသယကုတလနံဝိနည်းဆုံးပြရာတရားဆုံးပြရာနေရာဌာနတို့မှာပဲဖြစ်ဖြစ်ပညာရှိတဲ့ပုဂ္ဂိုလ်တွေဟာအကြံဉာဏ်လေးထပြီးတော့ကျွန်တော်တခုတင်ပြပါရစေကျွန်တော်တခုပြောပါရစေလို့အဲဒီလိုထပြီးတော့ပြောပြန်ရင်လည်းပဲတဲ့ကိန့်ကြည့်မေကထင်းတည်တည်ဟာဘာလို့ကိုလာပြောနေတာလဲသွားပါအဲ့ဒါတွေကခေနောက်ကြသွားပြီဓာတ်တွေကဒီနေရာမှာသုံးလို့မရတော့ဘူးလို့အဲ့ဒီလိုဣတရေပရိခာတမေဝသရိတန်နိပညာမဲ့အမျိုးညံ့တဲ့ပုဂ္ဂိုလ်တွေကဝိုင်းပြီးတော့ဟားကြလိမ့်မယ်တဲ့အဲ့ဒီပညာရှိသူတော်ကောင်းကြီးတွေစကားကိုလက်မခံဘူးတဲ့အဲ့ဒါမြတ်စွာဘုရားသည်လောကကြောင်းသာသနာကြောင်းပြောသွားတယ်သာသနာတော်နောက်ပိုင်းမှာဘာတွေဖြစ်မလို့ဆိုတာကိုဘုရားရှင်ကိုရုံများကဒီမှာဘိက္ခုတန်တိပန္တိတုဘိက္ခုတန်တိပန္တိတုပိဗုဒ္ဓမကာနေတုဌာနေတုနေဝပေတလေဘိက္ခုကရုကာတပိမေညိတ်တန်တိဆရာတော်တွေစုပေါင်းပြီးတော့ယုံထိုင်ကြတဲ့သံဃာစီဝေဝဲတွေမှာလည်းပဲသီလကိုအတ္တမကချင်မြန်းလို့တဲ့ဆရာတော်ကြီးတွေကိုရိုသေလေးစားရမှမသိအောင်ကိုဖြစ်လာကြလိမ့်မယ်တဲ့အဲ့ဒါဒုပိသကတော့တန်ခါကြားတယ်မသွားဘူးမလာဘူးတော့သိသိမှမဟုတ်ဘူးအဲ့ဒါတန်ခါစီဝဲတန်ခါဝိနည်းစရာဌာနတွေမှာလည်းအခုဘယ်လိုဖြစ်နေကြသလဲသတော်ကြီးတွေကိုကြိုသိမှုလေးစားမှုဘ ᱹ ရုဂါတော်မရှိကြဘူးအဲ့ဒါဘုန်းကြီးတို့ရသော်ဘုရားသည်သာသနာခွဲ6နဲ့မှာသာသနာတော်ကြီးသည်ဘယ်လိုနည်းနဲ့ခွဲမတော့ဆိုတာကိုသာသနာခွဲနည်း35ပါးထဲမှာအရေးသက်ရဗုဒ္ဓေအာဃာရဝတ္တဓမ္မေအာဃာရဝတ္တသံဃေအာဃာရဝတ္တသိက္ခာအာဃာရဝတ္တဘုရားကိုမယုံသိရင်သာသနာကွယ်မယ်တဲ့တရားမယုံသိရင်သာသနာကွယ်မယ်တဲ့သံဃာကိုမယုံသိရင်သာသနာကွယ်မယ်တဲ့ကိုကျင့်တဲ့အကျင့်သီလသိက္ခာဘုကိုမယုံသိရင်သာသနာတော်ကြီးကွယ်သွားနိုင်တယ်တဲ့သာသနာကွယ်ချောင်းထဲမှာလည်းဒါပါတယ်အဲ့တော့ဒီမထေရကြီးတွေဇာတော်ကြီးတွေစုပေါင်းပြီးတော့ရုံးထိုင်ကြတဲ့သံဃာဆွေးဝဲတွေမှာတကယ်သီလသမာဓိပညာသိက္ခာနဲ့စေစုံနဲ့ဇာကျော်တို့ကြီးတွေကိုရိုသေရမှလေးစားရမှမသိအောင်ဖြစ်လာကြလိမ့်မယ်လို့ဆိုပြီးတော့မြတ်စွာဘုရား